လာပါခင်ဗျာဝါရှင်တန်ဒီစီမြို့တော် view American တန်ကနေ2015ခုနှစ်နိုဝင်ဘာလ30ရက်တနင်္လာနေ့ညနေခင်း TV စီစဉ်ပြီးကိုမြန်မာစံတော်ချိန်ညနေ9:00ကနေ10:00ထိတိုက်ရိုက်ထုတ်လွှင့်နေပါပြီနောက်ပိုင်းညရက်မှာတော့ရုပ်ောက်ပွဲနဲ့ဆက်ဆက်တဲ့အထူးစီစဉ်တွေကိုထုတ်လွှင့်ပေးတော့ပါခင်ဗျာသမရဦးသိန်းစိတ်တမရကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ကပုတ်ထူးနေ့မှာဒေါ်ဆန်းစုကြည်နဲ့တရားစီတွေ့ဆုံမယ်လို့သတင်းထုတ်ပြန်ထားပါတယ်ပြည်ထောင်နိုင်ငံပါရီမြို့တော်မှာကမ္ဘာရာသီဥတုပြောင်းလဲမှုဆိုင်ရာညီလာခံတရက်ဒီကနေ့စတင်ကျင်းပနေပါတယ်။ခရစ်ယာန်နဲ့မွတ်စလင်တွေဟာညီကိုတွေဖြစ်ကြပါတယ်လို့ပုံရံမင်းကြီးဖရန်စစ်ကဘိုးအာဖရိကနိုင်ငံမှာဒီကနေ့မိန့်ချခဲ့ပါတယ်။ပို့မှာဆိုနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌဒေါ်ဆန်းစုကြည်နဲ့ဒီဇင်ဘာလ2ရက်ဗုဒ္ဓဟူးနေ့မနက်ပိုင်းနေပြည်တော်နိုင်ငံတော်သမ္မတအိမ်တော်မှာတွေ့ဆုံမှုစီစဉ်ဆောင်ရွက်ထားတယ်လို့နိုင်ငံတော်သမ္မတရုံးရဲ့ဒီကနေ့ထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါတယ်။အလားတူပဲတမ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကလည်းအဲ့ဒီနေ့တရက်ထဲမှာပဲနေ့လယ်2နာရီကြာရင်ကာကွယ်ရေးဝန်ကြီးဌာနကာကွယ်ရေးဦးစီးချုပ်ရုံးတွင်မှရှိတဲ့အဲ့ရိတ်သားမှာတွေ့ဆုံနိုင်ဖို့စီစဉ်ထားတယ်လို့တမ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကလည်းဒီကနေ့ရက်စွဲနဲ့ပဲထုတ်ပြန်ထားပါတယ်။တမဒတမ်မတော်ကာကွယ်ရေးဦးစီးချုပ်ပြည်တော်စုလွှတ်တော်နာယကတို့နဲ့မျိုးသားပြန်လည်တင်မြတ်ရေးသဘောထားကိုအခြေခံပြီးတွေ့ဆုံဆွေးနွေးလိုတဲ့အကြောင်းလူမလာဆယ်ရည်နေ့မှာဒေါ်ဆန်းစုကြည်ကတရားစာတစောင်စီရေးသားပြပို့ပြီးတော့ပန်ကြားထားတာပါ။အဲ့ဒီလိုပန်ကြားပြီးတဲ့နောက်ပြည်တော်စုလွှတ်တော်နာယကသတော်ဦးရှိမန်းနဲ့ဒေါ်ဆန်းစုကြည်တို့ကြားတရားတွေ့ဆုံတာတွေဇက်တိုက်လို့ရှိခဲ့ပြီးဒီကနေ့မှလည်းမနေ့10:15မိနစ်ကနေ17:50အထိတနာရီခွဲကျော်ကြာပြည်သူ့လွှတ်တော်ဥက္ကဋ္ဌရုံးမှထပ်တွေ့ကြပါသေးတယ်။အခုဒီချိန်ဟာသတော်ဦးရှိမန်းနဲ့ဒေါ်ဆန်းစုကြည်ကြား၅ချိန်မြောက်တွေ့ဆုံတာပါ။ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံမှုကိစ္စကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ရဲ့ရွေးကောက်ပွဲဆိုင်ရာလုပ်ငန်းတွေပြီးမှတွေ့မယ်လို့သမ္မတနဲ့ကာကွယ်ရေးဦးစီးချုပ်တို့ကအစောပိုင်းမှာတီးကြားစီအကြောင်းပြန်ခဲ့ပါတယ်။ဒါပေမဲ့လည်းအခုတော့ရွေးကောက်ပွဲကော်မရှင်ရဲ့နောက်ဆုံးအစီရင်ခံစာမထွက်ခင်မှာပဲတွေ့ဆုံမှုစီစဉ်လိုက်တာဖြစ်ပါတယ်။နောက်တက်လာမယ့်အလို့ဒီအစိုးရအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်တိုင်းရင်းသားတွေကိုယ်ကျမကိုဖန်တီးခွင့်ရနိုင်စေမယ့်အခြေအနေကိုဖန်တီးပေးရေးရခိုင်လူငယ်တွေကတောင်းဆိုလိုက်ပါတယ်။တမိုင်းဝင်2015အတူတူရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်တဲ့ပေါ်ရခိုင်လူမှုအဖွဲ့အစည်းတွေကကြိုးဆိုသလိုသမ္မတဦးသိန်းစိန်ဦးဆောင်တဲ့အစိုးရအနေနဲ့လည်းကြံရှိနေသေးတဲ့တက်တန်းမှာရခိုင်ဒေသတွင်ငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ဦးစားပေးလှုပ်ဆောင်ဖို့တိုက်တွန်းပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့တိုင်းရင်းသားတွေနဲ့ပတ်သက်တဲ့သဘောထားကိုကြိုးဆိုတဲ့အကြောင်းရခိုင်လူမှုအသင်းအဖွဲ့များပူပေါင်းကော်မတီရဲ့ဒီကနေ့သတင်းစာရှင်းလင်းပွဲတွင်ရခိုင်အဖွဲ့အစည်းတွေကပြောပါတယ်။ရခိုင်လူမှုအသင်းအဖွဲ့များပူပေါင်းကော်မတီကဒေသတွင်ငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးအတွက်တရားမဝင်လာရောက်ခြေချနေတိုင်းသူတွေကိုလက်ရှိအစိုးရရဲ့ဦးဆောင်မှုနဲ့1982ခုနှစ်မြန်မာနိုင်ငံသားဥပဒေနဲ့အညီပွင့်လင်းမြင့်သာမှုရှိရှိစစ်ဆေးပေးဖို့အပအဝင်နောက်အစိုးရလက်ထက်မှာလည်း1982နိုင်ငံသားဥပဒေကိုပြင်ဆင်ဖြည့်ဆွတ်တာမလုပ်ဖို့ရခိုင်ပြည်နယ်ရဲ့တရားစာတခွဲဝေသုံးဆွဲရေးကိုစီမံနိုင်ဖို့ဒီမိုကရေစီနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ဆောင်မဲ့အစိုးရနဲ့လက်တွဲဆောင်ရွက်သွားမယ်ဆိုတဲ့အချက်တွေပါဝင်တဲ့သဘောထားကြေညာချက်တစ်စောင်ထုတ်ပြန်ထားပါတယ်ခင်ဗျာပြည်ထောင်နိုင်ငံပါရီမြို့မှာကုလသမဂ္ဂကဦးဆောင်ကျင်းပတဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာထိပ်သီးညီလာခံတစ်ခုကိုကမ္ဘာခေါင်းဆောင်150ကျော်တက်ရောက်နေပါတယ်။မဖြစ်မနေလိုက်နိုင်ရမယ့်ရာသီဥတုပြောင်းလဲမှုဆိုင်ရာသဘောတူညီချက်တရက်ကိုဒီထိပ်သီးညီလာခံတွင်ရနိုင်မှုနဲ့ကမ္ဘာကြီးပျက်စီးမဲ့အဆင့်အထိကမ္ဘာအပူချိန်မြင့်တက်လာမယ့်အရေးဟန်တားနိုင်မယ့်သဘောတူညီချက်ရဖို့ဆွေးနွေးကြမှာပါ။မနှစ်ကညီလာခံရဲ့သဘာဝပတိအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ပီရူးသဘာဝပတ်ဝန်းကျင်ရေးရာဝန်ကြီးမန်နူအယ်ဖူဂါဗိုင်ဒိုကတော့သဘောတူညီချက်ရလိုက်နိုင်ရင်ကမ္ဘာကြီးပူနွေးလာမှုနဲ့အကြမ်းဖက်မှုရဲ့အန်ဒရယ်ကိုတိုက်ဖြတ်နိုင်ဖို့ကမ္ဘာနိုင်ငံတွေအနေနဲ့အတူလက်တွဲဆောင်ရွက်နိုင်တယ်ဆိုတာကိုပြသရာရောက်မယ်လို့ညီလာခံအဖွဲ့မင်ကမှထည့်သွင်းပြောဆိုသွားပါတယ်။ဒီထိပ်သီးညီလာခံရဲ့ညီမန်းချက်ဟာရာသီဥတုပြောင်းလဲမှုကိုဖြစ်ပေါ်စေတယ်လို့ယူဆထားကြတဲ့လောင်စာဆီသုံးဆွဲမှုကနေထွက်ပေါ်လာတဲ့မိခိုးငွေတွေကိုရှော့ချပြီးစက်မှုတော်လိုင်းရေးမတိုင်ခင်အချိန်ကရှိခဲ့တဲ့အပူချိန်လောက်ရောက်အောင်ကမ္ဘာအပူချိန်အနည်းဆုံးဖြန်းမြ 1 ဒီဂရီဆယ်စီယပ်စ်ထက်မပိုအောင်ကန့်သတ်ထားကြဖို့ဖြစ်ပါတယ်။ရာသီဥတုပြောင်းလဲမှုကိုတွန်းလှန်တိုက်ဖြတ်နိုင်ဖို့အတွက်တရုတ်နဲ့အမေရိကန်နှစ်နိုင်ငံကြားပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ထိပ်သီးညီလာခံဖွင့်ပွဲမကျင်းပခင်တရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံချိန်တွင်သမ္မတဘရက်အိုဘားမားကပြောပါတယ်။အာဖဂန်နစ္စတန်နိုင်ငံကာဘူးမြို့တော်မှာလာမယ့်နှစ်ရက်အတွင်းတိုက်ခိုက်မှုတွေဖြစ်လာနိုင်တယ်ဆိုတဲ့ခိုင်မာတဲ့သတင်းအချက်အလက်တွေကိုအမေရိကန်ပြည်ထောင်စုကရထားပြီးအာဖဂန်နစ္စတန်ရောက်အမေရိကန်နိုင်ငံသားတွေကိုကာဘူးမြို့တော်တဝိုက်သွားလာကြတဲ့အခါအထူးသတိထားဖို့တိုက်တွန်းထားပါတယ်။တိုက်ခိုက်မဲ့အချင်းပြစ်မှတ်ဒါမှမဟုတ်တိုက်ခိုက်မဲ့ပုံစံတွေနဲ့ပတ်သက်လို့တော့အသေးစိတ်သိမှထားဘူးလို့ကာဘူးအမေရိကန်တန်ယုံကနေအမေရိကန်နိုင်ငံသားတွေအတွက်အရေးပေါ်ထုတ်ပြန်တဲ့ကြေညာချက်ထက်မှာဒီနေ့ဖော်ပြထားတာပါအာဖဂန်နစ္စတန်နိုင်ငံကိုခီးထွက်တာတွေမလုပ်ကြဘူးလေတန်ယုံကထပ်ပြီးတော့တိုက်တွန်းထားပါတယ်
အာဖဂန်နစ္စတန်နိုင်ငံရဲ့လုံခြုံရေးဟာတည်ငြိမ်မှုလုံးဝမရှိသလိုအာဖဂန်ရောက်အမေရိကန်နိုင်ငံသားတွေအပေါ်ချင်းချောက်မှုတွေဟာလည်းစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်။ဒါကြောင့်အာဖဂန်နစ္စတန်မှာနေထိုင်နေကြတဲ့ဒါမှမဟုတ်အလဲလာကြတဲ့အမေရိကန်နိုင်ငံသားတွေနိုင်ငံတွင်းကနေချက်ချင်းထွက်ခွာမှုအကြံပြုတဲ့အကြောင်းလဲတန်ယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လုံခြုံရေးစိုးရိမ်ချက်တွေဒိုးလာတာကြောင့်အမေရိကန်တန်ယုံအနေနဲ့ဝန်ထမ်းတွေကိုကုန်းလန်းကနေတွာလာခွင့်မပြုဘဲရဟယင်တွေနဲ့သာတွာလာခွင့်ပြုဖို့လဲဖိအားပေးခံနေရပါတယ်။လာရူတခြားသောနိုင်ငံတကာတန်ဖွဲ့တွေနဲ့အကူအညီပေးအဖွဲ့တွေကလည်းကာဘူးမြို့တော်အတွင်းလုံခြုံစစ်ချရတဲ့နေရာတွေမှာသွာလာကြတဲ့အခါမှာတော့တတိထားသွာလာကြဖို့နှိုးဆော်ထားကြပါတယ်ခင်ဗျာ။ခရီးရန်တွေနဲ့မွတ်စလင်တွေဟာညီအကိုတွေဖြစ်ကြပါတယ်လို့ဗဟိုအာဖရိကသမ္မတနိုင်ငံမှာရောက်နေတဲ့ပုံရဲမင်းကြီးဖရန်စစ်ကဘန်ဂူရီမြို့တော်မှာရှိတဲ့အဓိကပလီကျောင်းတစ်ခုမှာဒီကနေ့ပြောလိုက်ပါတယ်အမုံတရားလက်စားချေမှုနဲ့အကြံဖက်မှုအထူးသဖြင့်တော့ဘာသာတရားတစ်ခုဒါမှမဟုတ်ဖျားသခင်ကိုယ်တိုင်ရဲ့အမည်နာမတော်ကိုအသုံးချပြီးအကြံဖက်တာမျိုးကိုလက်မခံဘူးဆိုတာအားလုံးအတူတကွပြောကြရပါမယ်လို့ပုံရမ်းမင်းကမိန့်ပါတယ်ဒီနိုင်ငံကိုလာတဲ့သူ့ရဲ့ခီးစဉ်ဟာမွ슬လင်အဝန်းဝိုင်းနဲ့မတွေ့ဘူးဆိုရင်ပြည့်စုံမှာမဟုတ်ဘူးလို့လည်းပုံရမ်းမင်းကမိန့်ပါတယ်ဗဟိုအာဖရိကသမ္မတနိုင်ငံဟာခရီးရန်တွေနဲ့မွ슬လင်စစ်သွေးကြွတွေအကြောင်းနိုင်ငံရေးပဋိပက္ခနဲ့အကြံဖက်မှုတွေဖြစ်ထားတဲ့နိုင်ငံပါအာဖရိကသုံးနိုင်ငံခီးစဉ်အဆုံးသတ်ဖြစ်ဘန်ဂူရီမြို့တော်အားကစားရုံမှာပုံရမ်းမင်းကဝတ်ပြုဆူတောင်းပွဲလုပ်တာပါတနင်္ဂနွေနေ့ကလူထုဆူတောင်းပွဲအတွင်းမှာလည်းသူကအလားတူပဲမိန့်ခဲ့ပါသေးတယ်တိုက်ခိုက်နေကြတဲ့အုပ်စုတွေအနေနဲ့လက်လက်တွေကိုဆွန့်လွတ်ပြီးဂိုင်းကနကွဲပဋိပက္ခတွေအဆုံးသတ်ရေးကြိုးပမ်းအားထုတ်မှုတွေကိုကူညီပံ့ပိုးကြဖို့ပုံရမ်းမင်းကနှိုးဆော်ပါတယ်ပန်ကန်ဖြောင်းပန်းမှုချစ်ချင်းမေတ္တာနဲ့တနာကျင်နာမှုတွေဝေမျှတည်ဆောက်ပြီးငြိမ်းချမ်းရေးကိုအစစ်အမှန်အာမခံပေါ်ဆောင်သူတွေဖြစ်အောင်လုပ်ကြပါလို့ဘန်ဂူရီဖျားเจ้าမှာပုံရမ်းမင်းကမိန့်ကြားခဲ့ပါတယ်။ဥရောပကိုရွှေပြောင်းချေချနေထိုင်မှုဝင်ရောက်လာကြတဲ့ဒုက္ခသည်တွေရဲ့အရေးကိုဖြေရှင်းဖို့အတွက်တူရကီနိုင်ငံကိုဒေါ်လာဘီလီယံပေါင်းများစွာကူညီဖို့ဥရောပသမဂ္ဂ EU ကသဘောတူလိုက်ပါတယ်။အခုနှစ်တွင်ကမ္ဘာတဝန်းမှာဖြစ်နေတဲ့ပဋိပက္ခတွေနဲ့မတည်ငြိမ်မှုတွေကြောင့်ဒုက္ခသည်အမြောက်များဟာသူတို့ရဲ့နေရပ်တွေကိုစွန့်ခွာပြီးတူရကီနဲ့ဥရောပနိုင်ငံတွေကိုဝင်ရောက်လာနေကြတာပါ။ဘယ်ဂျင်နိုင်ငံဘရပ်ဆဲလ်စ်မြို့မှာကျင်းပတဲ့အစည်းအဝေးတွင်တူရကီနိုင်ငံကလက်ခံထားတဲ့ဒုက္ခသည်တွေကိုဆက်ပြီးလက်ခံထားနိုင်ရေးကူညီဖို့အတွက်ရည်ရွယ်ပြီးတော့အမေရိကန်ဒေါ်လာ 3.2 ဘီလီယံအကူအညီပေးရေးတူရကီနဲ့ဥရောပတာဝန်ရှိသူတွေဆွေးနွေးခဲ့ကြတာပါ။ဥရောပတိုက်ကိုဒီနှစ်ထဲရောက်သွားတဲ့ဆီးရီးယားနိုင်ငံကအရေအတွက်အများဆုံးဒုက္ခသည်အဖွဲ့ဟာတူရကီနိုင်ငံကိုဖျက်ပြီးဂရီးနဲ့ဘူဂေးရီးယားနိုင်ငံတွေကိုတွားရောက်တာပါ။ဒီလိုဘောတူညီချက်ဟာသူတို့ရဲ့နယ်စပ်ချင်းထိစပ်နေတဲ့နေရာတွေမှာအချိန်မီနေရာချထားရေးလှုပ်ဆောင်မှုအတွေ့ရှင်းလင်းတဲ့အစီအစဉ်ပြက်ကိုချမှတ်သွားဖို့ဖြစ်တဲ့အကြောင်းဥရောပကောင်စီဥက္ကဋ္ဌဒွန်လွန်တက်စ်ကတူရကီဝန်ကြီးချုပ်အာမက်ဒါဗူတိုဂလူနဲ့ဥရောပကော်မရှင်ဥက္ကဋ္ဌယွန်းကလော့ချ်ရန်ဂါရိုနဲ့အတူလှုပ်တဲ့သတင်းစာရှင်းလင်းပွဲတွင်ပြောကြားသွားပါတယ်။ထိုင်းနိုင်ငံမှာအများပြည်သူနဲ့ဆိုင်တဲ့ဗန်းညံတစ်ခုကိုဒီကနေ့သွားဖို့အစီအစဉ်နေတဲ့ထိုင်းအတိုက်ခံခေါင်းဆောင်နှစ်ယောက်ကိုထိုင်းစစ်တပ်ကဖမ်းလိုက်ပါတယ်။အဲ့ဒီပန်းညံဟာထိုင်းနိုင်ငံရဲ့ဘရင်အုပ်ချုပ်ရေးကိုအထိတ်အမှတ်ပြုတည်ဆောက်ထားတာဖြစ်ပြီးထိုင်းစစ်ဆိုရပတ်သက်နေတဲ့လက်စားမှုအရှုပ်တော်ပုံတစ်ခုမှာအဓိကပါဝင်နေပါတယ်။ဟွာဟင်းပင်လယ်ကမ်းခြေပန်းဖြေမြို့ကစစ်တပ်ပိုင်မြေပေါ်မှာတည်ဆောက်ထားတဲ့ Rachat Bucket ပန်းညံတည်ဆောက်ရေးငွေ30ဒေါ်လာနဲ့ပတ်သက်တဲ့ဆွဆွဲချက်တွေကြောင့်ပြီးခဲ့တဲ့နှစ်မှာအာဏာသိမ်းခဲ့တဲ့စစ်ဆိုရရဲ့အကြမ်းဖက်ချက်ဆမှုတိုက်ဖျက်ရေးအစီအစဉ်ထိခိုက်နိုင်တဲ့အခြေအနေရောက်နေတာပါ။ရှန်နီအုပ်စုလို့လည်းသိကြတဲ့အာနာရှင်ဆန့်ကျင်ရေးညီညွတ်သောဒီမိုကရေစီတပ်ဦး UDD ရဲ့ခေါင်းဆောင်တွေဖြစ်ကြတဲ့နာတာဝုတ်ဆိုင်ကူဝါနဲ့ဂျာတူပွန်ဖရွန်ပန်တို့ပန်းချံကိုမရောက်ခင်မှာပဲစစ်တပ်ကခေါ်သွားပါတယ်။ဘရင်ရုပ်ထုတစ်ခုစီဟာပန်းငွေတန်း40စီကုန်ကြပြီးတစ်ခုချင်းစီအတွက်ကော်မရှင်ကြီးကဘတ်10တန်းပေးရတယ်ဆိုတာကျွန်တော်တို့စိုးရိမ်တဲ့ကိစ္စပါလို့စစ်ဘက်ပုဂ္ဂိုလ်တွေကကားပေါ်တင်ခေါ်မသွားခင်လေးမှာတင်နာတာဝုတ်ကမီဒီယာတွေကိုပြောပါတယ်။ထိုင်းဘရင်အဆက်ဆက်ရဲ့ခံညားတဲ့ရုပ်ထုကြီးတွေကိုတိဆောက်ထားတဲ့ပန်းချံနဲ့ပတ်သက်ပြီးအတိုက်ခံကနိုင်ငံရေးပျော်ကားနဲ့လှုပ်လာတာမျိုးကိုလက်ခံမှာမဟုတ်ဘူးလို့ထိုင်းစစ်ဆိုရကပြောထားပါဗျ။တရုတ်နိုင်ငံဘေကျင်းမြို့တော်နဲ့တခြားနေရာတွေမှာဒီနှစ်အတွင်းအဆိုးရွားဆုံးမီးခိုးမြူဆိုင်တဲ့အခြေအနေတချို့နဲ့ဒီကနေ့ရင်ဆိုင်နေရပါဗျ။ရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးမလုပ်ကြမယ်ဆိုတာဆုံးဖြတ်ဖို့တရုတ်သမ္မတရှီကျင်းပင်ဟာတခြားကမ္ဘာကောင်းဆောင်တွေနဲ့ပါရီမြို့တော်မှာတွေ့ဆုံဖို့ရှိနေချိန်မှာပဲအခုအခြေအနေနဲ့ရင်ဆိုင်နေရတာပါ။ပေကျင်းမြို့တော်ရဲ့လူထုညဉ့်ညံ့မှုဟာအန်ရယ်ရှိတဲ့အဆင့်မှာရောက်နေပြီလို့သတ်မှတ်ထားပြီးဒုတိယအမြင့်ဆုံးအဆင့်ဖြစ်တဲ့လေမော်ရောင်အဆင့်ကိုရောက်နေပါတယ်။ဖြစ်နိုင်မယ်ဆိုရင်မြို့ကန်တွေအိမ်ထဲမှာပဲနေကြဖို့ပြောထားပါတယ်။စက်ရုံတချို့ကိုပိတ်ထားပြီးတချို့ရင်အမျိုးအစားတွေကိုမမောင်းဖို့တားမြစ်ထားပါတယ်။အရင်ကဆိုရင်လေထုကကြည်လင်နေပြီးတိမ်တွေကိုမြင်နိုင်ပေမဲ့အခုတော့ကြည်လင်တဲ့ကောင်းကင်နဲ့တိမ်ဖြူတွေကိုမမြင်ရတော့ပဲသိတ်ကိုစိုးနေပါပြီလို့မြို့ကန်တယောက်ကပြောပါတယ်။လေထုထဲမှာရှိတဲ့အမုံလေးတွေဟာရှူမီရင်အစုပ်ကိုအန်ဒရယ်ဖြစ်စေနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတ်မှတ်ထားတဲ့နေ့စဉ်ပမာဏထက်အဆ20ပိုများနေပါတယ်။မ
မြို့တော်မှာမြေနိုင်စွမ်းကတိတ်ကိုမုံဝါနေပြီးအထက်မြေဆောက်ဦးတွေရဲ့ထိပ်ပိုင်းကိုအောက်ကနေကြည့်ရင်မမြင်ရသလောက်ဖြစ်နေပါပြီခင်ဗျာ။ကုသပြီးတော့သတင်းဆောင်ပါတွေကိုတင်ပြပါမယ်အမေရိကန်ကွန်ဂရက်လွှတ်တော်ရဲ့နှစ်မကုန်ငယ်နောက်ဆုံးကြံနေတဲ့သတင်းပတ်တွေမှာအလို့ပြန်လုပ်ကြဖို့လွှတ်တော်အမတ်တွေဝါရှင်တန်မြို့တော်ကိုပြန်ရောက်နေကြပါပြီ။တီးပြီးမပြုတ်ဆုံးဖြတ်ချက်ပေးရမယ့်ဥပဒေကြမ်းတွေကလည်းအပြည့်ရှိနေပါတယ်။အဲ့ဒီအထက်မှာစီးရီးယားဒုက္ခသည်တွေကိုလက်ခံရေးသမ္မတဥဘာမားအဆိုရကကတိပေးထားတဲ့ကိစ္စအပေါ်ကွဲလွဲခြင်းနဲ့အခြေတင်ညှင်းခုန်ကြမယ့်အရေးကလည်းရှိနေပါတယ်။ VOA သတင်းတော်မိုက်ကယ်ဘောမန်သတင်းပြပို့ထားတာကိုတော့ကိုသိန်းထိုင်ဦးကတင်ပြပါမယ်ခင်ဗျာ။သမ္မတဥဘာမားကတော့ဖိနှိပ်မှုနဲ့သွေးထက်သန်ရုံနှိပ်စက်မှုတွေကြားထွက်ပြေးလာရတဲ့စီးရီးယားဒုက္ခသည်တွေရဲ့အကျတဲကိုအမေရိကန်ပြည်သူတွေအနေနဲ့စာနာဖို့ကျေးဇူးတော်နေခမ်းနားမှာအခုလိုပြောပါတယ် The world is still full of pilgrims men and women who begin လုံခြုံတဲ့နေရာကိုရောက်ဖို့တခုတည်းအတွက်မိသားစုနဲ့သူတို့အနာဂတ်ဘဝတွေပိုကောင်းတဲ့နေရာကိုရောက်ဖို့အတွက်ရွှေ့ပြောင်းသွားလာနေရသူတွေဒီကမ္ဘာကြီးထဲမှာပြည့်နေစေဖြစ်ပါတယ်ဒီလိုရွှေပြောင်းသူတွေနဲ့အမေရိကန်ပြည်ထောင်စုဆိုတာဖြစ်လာခဲ့တာမို့လို့အမေရိကန်ပြည်ထောင်စုအနေနဲ့လည်းသူတို့ကိုအခွင့်အလမ်းတွေပေးသင့်ပါတယ်ပါရီမှာဂျမ်ဖဲသမားတွေရဲ့တက်ခဲမှုခံခဲ့ရပြီးတဲ့နောက်စီးရီးယားဒုက္ခသည်တွေကိုလက်ခံရေးအစည်းအဝေးဆိုင်းငံ့ထားဖို့အောက်လွတ်တော်ကမဲခွဲဆုံးဖြတ်ခဲ့ပါတယ် Republican Party ကအောက်လွတ်တော်သဘာဝတည်းဘောရိုင်ကအခုလိုပြောခဲ့ပါတယ် Our nation has always been welcoming ကျွန်တော်တိုင်းပြည်အားအမြဲတစေကြိုဆိုခဲ့တဲ့နိုင်ငံပါဒါပေမဲ့ကျွန်တော်တို့ရဲ့မေတ္တာစိတ်ကိုအကျန်းဖက်သမားတွေကအခွင့်ကောင်းယူသွားတာမျိုးအဖြစ်မခံနိုင်ပါဘူးဒီအချိန်ဟာစိတ်မကောင်းဖြစ်ရတာတဲ့လုံခြုံရေးကိုပို့ပြီးရှည်နှန်းတရားမယ့်အချိန်မှာဒုက္ခသည်တွေကိုလက်မခံဘူးဆိုတဲ့ဥပဒေကြမ်းသမ္မတစပွဲပေါ်ရောက်လာခဲ့ရင်ပြည်တော်အနာနဲ့ပယ်ချမယ်ဆိုပြီးသမ္မတအင်ပြူတော်ကချိန်ချောက်ထားပါတယ် Republican ဦးဆောင်တဲ့ Congress ဘက်ကလာမယ့်ဒီဇင်ဘာလ17ရက်နေ့နောက်ဆုံးထားပြီးဥပဒေဖြင့်တည်ပြုရမယ်အစိုးရအသုံးစိတ်ဥပဒေကြမ်းနဲ့တွဲထားတဲ့အချက်တော်တော်များများထဲမှာဒုက္ခသည်တွေကိုကန့်သတ်ရေးကိစ္စလည်းပါဝင်ပါတယ်။သဘောတူညီချက်မရလို့ဘူးအစိုးရအသုံးစိတ်ဥပဒေတည်တံ့ကုန်သွားမယ်ဆိုရင်အစိုးရလုပ်ငန်းဆောင်တာတွေတစိတမဲအဖြစ်ရပ်တန့်သွားနိုင်ပါတယ်။အမျိုးသမီးကျန်းမာရေးတားဆီးချအစည်းအဝေးကိုဝင်ဖြတ်ကြတာကိုဝန်ဆောင်မှုပေးတဲ့အစိုးရလက်အောက်မှာတဲ့ Planned Parenthood အဖွဲ့ကငွေချေးမထောက်ပံ့ရေးကိစ္စ Riders လို့ခေါ်တဲ့အချက်ကိုလည်းဥပဒေကြမ်းမာ Republican ဘက်ကထည့်သွင်းလာနိုင်ပါတယ်။အလုပ်တော်သဘာဝတည်းဘောရယန်ကတော့အခုလိုပြောပါလေ I don't think Planned Parenthood should get one red cent Planned Parenthood အဖွဲ့အစည်းတွေအနေနဲ့အခွန်ပေးပြည်သူတွေရဲ့ပတ်စံတပြားမှမရတင်ဘူးလို့ကျွန်တော်မြင်ပါတယ် Democrat ဘက်ကတော့ဒီချိန်ဟာအမေရိကန်စိုးရရဲ့လုပ်ငန်းတွေဆက်လက်လဲပတ်ဖို့လိုတယ်ဆိုပြီး Republican ဘက်ကအခုလိုကန့်သတ်ချက်တွေဥပဒေမှာထည့်သွင်းလာတာကိုပြင်းပြင်းထန်ထန်ဝေဖန်ပါတယ်ထက်လွတ်တော် Democrat ခေါင်းဆောင် Harry Reid ကအခုလိုပြောပါ Democrats will work with Republicans to avoid an unnecessary government shutdown ဆိုလိုငန်းနေမလို့အပက်ရဆန်းရတာမျိုးကိုရှောင်ရှားနိုင်မှု Democrat အနေနဲ့ Republican အနေနဲ့ပူးတွဲလှုပ်ဆောင်သွားပါမယ်ဒါပေမဲ့ဥပဒေကြမ်းထဲမှာတားဆက်ချဝန်ဆောင်မှုပေးတဲ့အဖွဲ့ကိုငွေချေးမထောက်ပံ့ရေး Rider ဆိုတဲ့အချက်ထည့်တာမျိုးကိုကျွန်တော်လက်မခံပါဘူးဒါကကျွန်တော်တို့လက်ခံထားတဲ့အခြေခံမှုတွေကိုချိုးဖောက်ရောက်နေလို့ပါအော်လိုဒေါဂရာဘောရန်ကတော့ဒီလို riders လို့ခေါ်တဲ့အချက်ဥပဒေကြမ်းမှာထည့်သွင်းထားတာကအရင်ကလည်းလုံးလေးလုံးထားရှိတယ်လို့ပြောပါတယ်ပါတီရဲ့မူဝါဒတွေအတိုင်းမဖြစ်မနေဆက်ပြီးအကောင့်ထည့်ဖော်သွားမယ်လို့လည်း Republican Party ဝင်တွေကပြောနေပါတယ်နှစ်ကုန်ကနီးအမေရိကန်အော်လိုဒေါအတွင်းမှာဒီလိုနိုင်ငံကြီးညှင်းပွားမှုအရှိန်မြင့်တက်လာတာတွေကအစဉ်အလာတစ်ခုလိုဖြစ်နေပါတယ်ဥပဒေကြမ်းတွေကိုနောက်နေ့အထိရွှေ့ဆိုင်းမှုအားလုံးကသဘောထားရှိနေကြပြီးရည်တည်ချက်တွေဦးစားပေးရွေးချယ်မှုတွေနဲ့ပတ်သက်လို့ခခင်မမဘလောက်ရှိတယ်လဲဆိုတော့စမ်းသက်တဲ့ကာလဖြစ်တယ်လို့ခရစ်စမတ်နဲ့နေတဲ့ကူကာလမှာတော့လွတ်တော်အားလိုက်ရည်တည်ပြန်ရောက်ပြီးအနားယူကြအောင်မှဖြစ်ပါလေခင်ဗျာကမ္ဘာမှာပတ်ဝန်းကျင်ညံ့မှုထိန်းချုပ်ဖို့အတွက်သဘောတူညီမှုတစ်ခုရဖို့ရည်ရွယ်ပြီးကုလသမဂ္ဂကကြီးမှုပြီးတော့ပြည်ထောင်နိုင်ငံပါရီမြို့တော်မှာကျင်းပနေတဲ့ညီလာခံကိုတက်ရောက်ဖို့ကမ္ဘာကောင်ဆောင်တွေရောက်နေကြပါပြီဒီနေ့ပတ်ကြကျင်းပမဲ့ညီလာခံကိုဒီကနေ့စတင်ဖွင့်လှစ်ပြီးတော့ညီလာခံမကျင်းပခင်မနေ့တုန်းကတော့ကမ္ဘာနိုင်ငံအများပြားမှာဆန္ဒပြပွဲတွေအကြီးအကျယ်ဖြစ်ပါတယ်ဒီဝေသတင်းတော့ဇလက်ဒီစာဟုတ်သတင်းပေးပို့ထားတာကိုမအေးတနာကျော်ကတင်ပြပါမယ်ခင်ဗျာနိုဝင်ဘာလ23ရက်နေ့အကြမ်းဖက်တိုက်ခိုက်မှုဖြစ်ပြီးကြတဲ့ကသတိအနေထားဖြစ်နေတဲ့ပါရီမျိုးတော်မှာတနင်္ဂနွေနေ့တုန်းကတော့ညီလာခံကျင်းပမဲ့နေရာနာမှာလက်ချင်းချိတ်ဆက်ပြီးတော့ဆန္ဒပြနေကြသူတွေကိုရဲကမျက်ရည်ရိုးဘုံးတွေအုံပြပြီးတော့လူစုခွဲခဲ့ပါတယ်လူ130တေဆုံးခဲ့ရတဲ့တိုက်ခိုက်မှုတွေဖြစ်ပြီးကြတဲ့ကနိုင်ငံတော်အရေးပေါ်အခြေအနေဥပဒေအောက်မှာဆန္ဒပြလူစုဝေးတာတွေကိုတားမြစ်ထားတာဖြစ်ပါတယ်။ဘယ်လ်ဂျီယံနိုင်ငံကအဓိကအမျိုးကြီးတွေမှာလည်းလူအမျိုးများစုဝေးမှုကိုတားမြစ်ထားပါတယ်။ဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့တော်ကဆန္ဒပြသူပေါ့လ်ဂျန်ဆန်ကတော့
ici à Bruxelles, elle a été interdite, puis à Ostende, elle a été interdite. Tata, matata, tu n'as pas de parima, ça n'a pas de parima. ပါရီမှာလဲဆန္ဒပြတာကိုတားမြစ်ထားတယ်ဒီဘရက်ဆယ်လို့အော့စတန်တို့မှာရောပဲကျွန်တော်တို့ကဥဒုရာသီကအရေးကြီးဆုံးလို့ယူဆလို့ဆန္ဒပြဖို့ရောက်နေကြတာပါဗြိတိန်နိုင်ငံလန်ဒန်မြို့တော်မှာလဲလူတွေကရောင်စုံဆိုင်းပုတ်တွေကင်ဆောင်ပြီးတော့တာဝန်ရှင်ထိန်းသိမ်းစောင့်ရှောက်ရေးကိုလူများအယုံဆိုင်အောင်လို့ကွဲပြားတဲ့ရှုထောင့်ကနေဆွဲဆောင်ကြပါတယ်ဘရာဇီးလ်ကတက်ကြွလှုပ်ရှားသူတွေကတော့တစ်တော့ပြုံးနေမှုနဲ့ရေနံဒူးဖော်မှုတွေကိုကန့်ကွက်ဆန္ဒပြတဲ့အနေနဲ့ရီယိုဒေဂျေနီရိုမြို့ရဲ့ကော့ပါကဘာနာကမ်းခြေတစ်လျှောက်ချီတဲ့ဆန္ဒပြတာတွေနိုင်ငံတော်ပိုင်းကဘရနာပြည်နယ်ကိုစပိန်စီသွားကြတာအပါအဝင်ဆန္ဒထုတ်ဖော်မှုတွေကိုစီစဉ်ခဲ့ပါတယ်ဥရောပရာသီညီလာခံကျင်းပမဲ့ပါရီမြို့တော်မှာအင်ရှင်ပြင်သစ်သမ္မတဖရန်ဆွာအိုလန်ကကုလသမဂ္ဂအတွင်းရေးမှူးချုပ်ဘန်ကီမွန်ကိုညီလာခံအကြိုတင်းကြယ်တွေကအကြိုဆိုခဲ့ပါတယ်။သမ္မတကကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒါနဲ့လည်းတွေ့ဆုံခဲ့တာပါ။ပြင်သစ်သမ္မတက Les progrès depuis plusieurs mois, nous voyons les signes d'espoir et လာပေါင်းတော်ကြတိုးတက်မှုတွေမြင်နေရပါတယ်။မျှော်လင့်ချက်ထားလို့ရမယ့်လက္ခဏာတွေပါ။ဒီထဲမှာကနေဒါနိုင်ငံရဲ့ရည်တည်ချက်ကလည်းအားတက်စရာပါ။ကုလသမဂ္ဂရဲ့ညီလာခံကိုတက်ရောက်တဲ့နိုင်ငံပေါင်း150တဲကမှအမေရိကန်သမ္မတဘရက်အိုဘားမားအပါအဝင်နိုင်ငံခေါင်းဆောင်အများအပြားကနှစ်ပေါင်းများစွာမကြေမလည်ဖြစ်နေခဲ့တဲ့ဖန်လုံအင်တန်းငွေရှော့ချမှုတွေငွေကြေးဘလောက်ဆုံးရှုံးရမလဲဆိုတဲ့ကိစ္စနဲ့ပတ်သက်လို့အခုတော့သဘောတူညီမှုရောက်ဖို့နှီးဆက်ပါတယ်ဆိုပြီးတော့အပြုသဘောဆောင်တဲ့ထင်မြင်ချက်ကိုပြောနေကြပါတယ်ဒါမဲ့လည်းနိုင်ငံတွင်းမှာကျင်းပခဲ့တဲ့အတိုက်ခံခေါင်းဆောင်တွေကတော့နောက်ဆုံးပြည်သဘောတူညီချက်ကြတော့မှအဖျားရှုသွားမှာကိုစိုးရိမ်နေကြတာပါ။ဂျာမန်လွှတ်တော်က Green Party အဖွဲ့ဝင် Anthony Hofreiter ကဒီနေ့ကိစ္စဒီကမှသဘောတူညီချက်တွေရလိမ့်မယ်ထင်ပါတယ်။ဒါမဲ့အားပြောတဲ့သဘောတူညီချက်မျိုးဖြစ်ပြီးတော့ကျွန်တော်တို့လူနေမှုဘဝကိုတည်ငြိမ်အောင်လုပ်ပေးနိုင်မှုတော့တတ်နိုင်လိမ့်မယ်မထင်ပါဘူး။တဝင်းကျင်ထိန်းသိမ်းရေးတက်ကြွလှုပ်ရှားသူအများအပြားကတော့ရုပ်ကျွင်းလောင်စာအသုံးပြုမှုကိုအဆုံးသတ်ပြီးတော့2050ခုနှစ်မှာအစားတို့လောင်စာကိုရာနှုန်းပြေသုံးဆွဲစီစဉ်တာပါဒီနေ့ထိပ်သီးဆွေးနွေးပွဲရဲ့ရည်မှန်းချက်ကတော့စစ်မှုတော်လှန်ရေးခေတ်ကြိုအနေထားနဲ့နှိုင်းယှဉ်ရင်ပြည်မြကဘာကြီးပူနွေးမှုရဲ့2ဒီဂရီဆယ်စီယပ်ဒါမှမဟုတ်8ထက်နေပြီးတော့ရှော့ချနိုင်မှုပဲဖြစ်ပါတယ်ရှင်ဒီနေ့အတွက်ကဘာ AIDS နဲ့ဆောင်ဖို့က၃ညအထိကြာဆင်းရေး getting to zero ဖြစ်ပါတယ်ကုသမှုအခြေအနေဟာ2000ပြည့်နှစ်နဲ့စာရင်35ရာခိုင်နှုန်းကြာဆင်းလာပြီးAIDS ကြောင့်သေဆုံးမှုဟာ2004ခုနှစ်ကအဆိုးရွားဆုံးဖြစ်ခဲ့ပြီးတော့အခုအခါမှာ42ရာခိုင်နှုန်းကျဆင်းသွားတယ်လို့ UNAIDS လို့ခေါ်တဲ့ကုလ AIDS ရေးရာဌာနကဆိုပါတယ် AIDS ကင်းစင်တဲ့မျိုးဆက်ဖြစ်ထွန်းလာရေးအလားအလာကို VOA သတင်းတောက် Caribbean Sun ကသတင်းပေးပို့ထားပါတယ်ဦးကျော်စံတာကတင်ပြပါမယ်ခင်ဗျာမှန်ပါတယ် HIV AIDS တိုက်ဖျက်ရေးဟာအတော်ဆက်တန်းရှည်ခဲ့ပါပြီစနစ်တကျကုသရင် HIV ပိုးရှိသူတွေဟာကျန်းမာစွာအသက်ရှင်နိုင်ပါတယ်စိမမန်တော့ရင်သွေးရက virus ပိုးအရေးအတွက်ရောနေသွားပြီးသူများကိုမကူးစက်နိုင်တော့ပါဘူး။တနစ်လုံးမမန်တော့ကြရင်ကူးစက်မှုကိုဟန်တားနိုင်မယ်လို့ American ပြည်ထောင်စုရောဂါထိန်းသိမ်းရေးဌာနကဆိုပါတယ်။ဒေါက်တာ Anthony Forsa ဟာ HIV AIDS တိုက်ဖျက်ရေးမှာတစ်စလုံးမြုပ်နှံလုပ်ကိုင်လာသူဖြစ်ပါတယ်။ If you look at the trajectory of the epidemic, ကူးစက်မှုအလားအလာကိုကြည့်ရင်ရက်ဆိုင်နှုန်းမဲ့ဘက်ကိုဦးတည်နေပါတယ်။အရင်တုန်းကဆိုတစ်ချိန်လုံးမြင့်မားနေခဲ့ပြီးအခုတော့တပြေးညီဖြစ်နေပါပြီ။နောက်အောက်ကိုငိုက်ကြသွားပြီးအကြကိုစတွေ့နေရပါပြီအခုခါမှာ HIV ပိုးရှိသူ38သန်းရှိနေကြပါနှစ်စဉ်အသက်ကူးစက်ခံရသူ2သန်းနဲ့သေဆုံးသူ1သန်းကျော်ရှိပါတယ်ဒါပေမဲ့အာဖရိကတိုက်ဆာဟာရာရဝန်းဒေသမှာတောင်တိုးတက်မှုရှိလာပြီးဖြစ်ပါတယ်2000ပြည့်ကတည်းကကူးစက်မှု47ရာခိုင်နှုန်းကျဆင်းသွားတယ်လို့ UNAIDS ကဆိုပါတယ်အမေရိကန်နိုင်ငံရဲ့ဌာန AIDS နိုင်ငံရေးမှူးဒေါက်တာ Deborah Bucks ကတော့ဒီဒေသမှာအထူးသဖြင့်ငယ်ရွယ်သူတွေဟာ HIV AIDS ကူးစက်ခံရမဲ့အန္တရာယ်မြင့်မားနေတယ်လို့ဆိုပါတယ် Older men are infecting young women between the ages of 25 နှစ်က24နှစ်အရွယ်မိန်းကလေးတွေစီကူးစက်စီပါတယ်ဒီအမျိုးသမီးငယ်တွေကတစ်ဆင့်နောက်5နှစ်6နှစ်အကြာမှာအသက်20ကျော်အရွယ်ယောက်ျားတွေစီကူးစက်ဆေးပြတ်မှာတယ်ဒါကြောင့်ကူးစက်ပုံစံကိုပြောင်းပြဖို့ဆိုရင်ယောက်ျားကြီးတွေကိုဆေးကုငယ်ရွယ်တဲ့အမျိုးသမီးတွေမကူးစက်ရအောင်အစီအစဉ်တွေဆက်မှတ်ရပါလိမ့်မယ်ကျန်ဒေသတွေမှာတော့မွေးဆေးထိုးသူတွေနဲ့လိင်လူချင်းဆက်ဆံတဲ့ယောက်ျားတွေအဖြစ်များပါတယ် Rodney McQuay ဟာ HIV ပိုးကူးစက်ခံထားပြီး AIDS ရောဂါရေးတက်ကြွလှုပ်ရှားသူဖြစ်ပါတယ် Not talking about HIVNot talking about what we do sexually. HIV ကြောင်းမပြောဘူး၊လိင်လူကိစ္စကိုမပြောဘူး၊စမ်းသပ်လည်းမခံခြင်းဘူး။ခြေကံအဖြစ်ဒီငင်းဆန်မှုတွေဟာ HIV ပြဿနာရှိနေတယ်ဆိုတာကိုပြသနေတာပါပဲ။ကိုဘလောက်အန္တရာယ်ရှိနေတယ်ဆိုတာမသိခြင်းဘူးလို့ငင်းဆန်နေတာလည်းဖြစ်ပါတယ်။
HIV ဟာတကယ်ရှိရဲဆိုတာအသိမှတ်ပြုပြီးဒီဘောခွဲခြားဆက်ဆံမှုကိုပယ်ဖြတ်နိုင်မယ် AIDS တိုက်ဖျက်ရေးဆေးတွေကိုပိုပြီးရရှိအောင်ဆောင်ရွက်ပေးနိုင်မယ်ဆိုရင်လုံးဝအောင်မြင်မှုရနိုင်မယ်ဖြစ်ကြောင်းပါခင်ဗျာ VOD ဗီဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ဒီသတင်းပတ် American သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ကျက်စင်လို့အဓိပ္ပာယ်ရတဲ့ Turkey ကိုအခြေခံတဲ့ area မသုံးတွေကိုဒေါ်လာလတန်းက George Grow နဲ့အတူတင်ပြထားပါတယ်ခင်ဗျာမင်္ဂလာပါ American သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါတယ်ကျွန်မလလတန်းပါမင်္ဂလာပါ Welcome to English American Style I'm George Grow ဒီတပ American သုံးအင်္ဂလိပ်စာအစီအစဉ်မှာကျက်စင်လို့ဒိတ်ပြရတဲ့ Turkey ကိုအခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်ခုပထမအဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ to go cold turkey ဖြစ်ပါတယ်သူကကသွားတာဒါမှမဟုတ်ခုခုကိုစတင်ပြုတ်လို့တာ cold ကအစ်စက်တာ turkey ကကျက်စင်ဆိုတော့စကူခွန်ရဲ့ဓာတ်ရိုက်အသေးပဲကတော့အစ်စက်တဲ့ကျက်စင်ဖြစ်သွားတာဖြစ်ပါတယ်ဒီအသုံးဆင်းသက်လာတာကတော့နောက်ခံအမျိုးမျိုးရှိပေမဲ့တစ်ခုကတော့ညက်အကောင်ကြီးလာတဲ့ကျက်စင်တစ်ကောင်လုံးကိုအမွှေးနှုတ်ပြီးအစိမ့်တိုင်းထားရင်အရေကိုမှကျက်သီးမွေးညင်းထတယ်လို့အသူနဲ့မြင်တွေ့ရတာဖြစ်ပါတယ်အလားတူပါပဲဒီအသုံးရဲ့ idiom အသေးပဲကမူရဆေးဆက်လိအရက်စတာတွေကိုဖြတ်ရမှာတဖြည်းဖြည်းမဟုတ်ပဲရုပ်တရက်လုံးဝဖြတ်လိုက်တဲ့အခါအဲ့ဒီဖြတ်တဲ့လူတွေဟာဂရုံကင်းဖြစ်တာချမ်းတုံလာတာချက်သီးမွေးညင်းထတာစသဖြင့်ဖြစ်တဲ့အတွက်အဲ့ဒီလိုမူရဆေးဆက်လိအရက်စွဲတာကိုကျမတို့မိမာခေါ်အစိမ့်ပြဖြတ်ရင်အဲ့ဒီလူရဲ့ပုံမှန်တရဟာချက်စင်တကောင်လုံးရဲ့အရေးမှာချက်သီးမွေးညင်းထတာနဲ့တူတယ်ဆိုပြီးနှိုင်းရှင်ပြောရတာကဒီအတုံးဆင်းသက်လာတာဖြစ်ပါတယ်ဒါကြောင့် idiom အသေးပဲကတော့စွဲနေတဲ့အချိန်ကိုရုပ်တရက်ဖြတ်တာကို to go cold turkey ရဲ့လို့ရည်ညွှန်းပြောတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်လို့ဥပမာကိုလေ့လာကြည့်ကြရအောင်ပါ After smoking for over 20 years John decided to go cold turkey John ကနှစ်နှစ်ဆယ်ကျော်ဆေးလိတောက်လာပြည့်တဲ့နောက်ဆေးလိကိုလုံးဝဖြတ်ဖို့ဆုံးဖြတ်လိုက်တယ်လို့အဓိပ္ပာယ်ရပါတယ်ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါAfter smoking for over 20 years, John decided to go cold turkey. ခုဆက်လက်တင်ပြပေးမယ် idiom အသုံးကတော့ to talk turkey. ဖြစ်ပါတယ်။ to talk ကစကားပြောတာ turkey ကကျက်စင်ဆိုတော့စကူခွန်ရဲ့ဓာတ်ရိုက်အသေးပဲကတော့ကျက်စင်စကားပြောတာဖြစ်ပါတယ်။ဒီအသုံးဆင်းသက်လာတာကလည်းနောက်ခံမျိုးမျိုးရှိပါတယ်။တစ်ခုကတော့ Thanksgiving ကြီးစွာသောနေ့အခါသမျှမှာမိတ်ဆွေမိသားစုတွေစုံစည်းပြီးကျက်စင်သားချက်ပြီးညစာစားသုံးကြရမှာတဦးနဲ့တဦးခင်ခင်မင်းမင်းရင်းရင်းနှီးနှီးပွေ့ပွေ့လင်းလင်းပြောတဲ့ဒလိကနေဆင်းသက်လာတယ်လို့ဆိုပါရယ်နောက်တစ်မျိုးကတော့ရှေးအမေရိကန်ကိုလိုနီခေတ်တုန်းကအခြေချလာသူတဦးနဲ့တိုင်းရင်းအမေရိကန်အင်ဒီယန်တဦးတို့နှစ်ဦးပေါင်းပြီးတောလိုက်ရာကနေပြစ်လို့ရတဲ့ကျက်စင်တွေညက်တွေကိုသူတကောင်ငါတကောင်မျက်မြတာတာအချိုးကျဝေယူကနေဒီအသုံးဆင်းသက်လာတယ်လို့ဆိုပါရယ်ဒါကြောင့် to talk turkey ရဲ့ idiom အသေးပဲကတော့ကျက်စနာအဖြေရှာနိုင်ရေးအတွက်ပုံပွေလေးလေးနှစ်ဖက်စကားပြောဆိုဆွေးနွေးတာအလုတ်ဖြစ်အောင်လေးလေးနက်နက်ဆွေးနွေးကြတာမျိုးဖြစ်ပါတယ်ဒီသုံးမျက်ပတ်သက်လို့ဥမာကိုလေ့လာကြည့်ကြရအောင်ပါ The negotiators at the peace talks need to talk Turkey about ceasefire issues ညီညာရေးဆွေးနွေးပွဲမှာပါဝင်ကြသူတွေအနေနဲ့အဖြစ်ရာကိစ္စတွေမှာပြဿနာကိုအဖြေရှာနိုင်ဖို့ပွင့်ပွင့်လင်းလင်းအလုတ်ဖြစ်အောင်ဆွေးနွေးကြဖို့လိုအပ်တယ်လို့ဒေဗေရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ The negotiators at the peace talks need to talk Turkey about ceasefire issues. ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ like Turkey's voting for early Christmas. ဖြစ်ပါတယ်။ like ကစင်ဒူရာ Turkey's ကကျစင်ဝီ voting ကမဲပီတာ for ကအကျွဲ early ကစောတာ Christmas ကChristmas ပွဲတော်ဆိုတော့စကူခွန်ရဲ့ဓာတ်ရိုက်အသေးပဲကတော့ Christmas စောစောရောက်ပါစေလို့ကျက်စင်တွေကမဲပေးထောက်ခံကြတာနဲ့တူတယ်လို့ဆိုပါတယ် Thanksgiving ကြီးစွာသောနေ့နဲ့ Christmas ပွဲတော်နေ့တွေမှာမိသားစုတွေမိတ်ဆွေတွေအထူးတကားဆင်နွှဲကြရမှာ American ထုံတမ်းတလေးရကျက်စင်တွေကိုချက်ပြီးညစာစားသုံးလို့ရှိပါတယ်ဒါကြောင့် Christmas လို့ပွဲတော်အခါသမျှစောစောရောက်ပါစေလို့ကျက်စင်တွေကဆုတောင်းတယ်ဆိုတဲ့အသေးပဲကတော့ကျက်စင်တွေအနေနဲ့ဟင်းအိုးတဲ့ကိုရောက်မယ်အနေထားကိုသူတို့ကမြင်မြင်ရောက်ပါစေလို့ဆုတောင်းတာနဲ့တူတဲ့သဘောဖြစ်ပါတယ်။ idiom ဆိုတဲ့တွဲဝိုက်အသေးပဲကတော့ကို့အတွက်ဒုက္ခရောက်စေမဲ့ကို့အတွက်ပြဿနာတက်စေမဲ့အခြေအနေမျိုးကိုကိုကလက်ခံတာဖြစ်ပါတယ်။ကို့ဘဝမြင်မြန်ဒီကုန်းချုပ်စေဖို့ကိုတိုင်းလှုပ်ဆောင်ရရောက်တဲ့အခြေအနေမျိုးနဲ့ဆင်တူတယ်လို့လည်းဆိုရမှာပါ။
ကိုပြသနာကိုရှာတာကိုပောင်ကိုပြန်လှန်ထောင်းတာကိုလေပင်ကိုကြိုးဝင်းဆွတာကိုတည်တွင်ကိုတူတာစသဖြင့်ကျမတို့မြန်မာဆူရိုးဒီနဲ့ဆင်နူတယ်လို့လည်းဆိုရမှာပါတနည်းဆိုရင်တော့ကိုအထွက်ပိုးဆိုးစေတဲ့အခြေအနေကိုကိုကတိတိကြီးနဲ့လက်ခံတာလည်းဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ It will be like Turkey's voting for early Christmas if journalists support the censorship law သတင်းထုတ်တွင်နေတဲ့စင်ဆာဖြတ်တောက်မှုဥပဒေကိုထောက်ခံကြမယ်ဆိုရင်ကိုအတွက်ပိုဆိုးစေမဲ့အခြေအနေကိုတိတိကြီးနဲ့လက်ခံတာနဲ့တူနေလိမ့်မယ်လို့ဒီပေရပါတယ်ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ It will be like Turkey's voting for early Christmas if journalists support the censorship law. Cool English American style English စာစီစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ to go cold turkey, to talk turkey, like Turkey's voting for early Christmas. တို့ဖြစ်ကြပါတယ် English American style American အသုံးအနည်းစာစီစဉ်ကို VOA မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာတင်ကားစာအစားဆုံးကိုစာသားနဲ့ဖော်ပြပေးချပါတယ်။ဒီအစီအစဉ်ကို video ကနေလည်းဖန်ယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိမ့်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thanks for watching. See you next time. English American Star English စာစီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။ဒီနေ့ညနေအတွက်သတင်းကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါက်ဆန်းစုကြည်နဲ့ဒီဇင်ဘာလ2ရက်ဗိုလ်ထူးနေ့မနက်ပိုင်းနေပြည်တော်နိုင်ငံတော်သမ္မတအိမ်တော်မှာတွေ့ဆုံဖို့စီစဉ်ဆောင်ရွက်ထားတယ်လို့နိုင်ငံတော်သမ္မတရုံးကအကြောင်းပြန်ထားပါတယ်။အလားတူတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လှိုင်ကလည်းအဲဒီနေ့တနေ့ထဲမှာပဲနေ့လယ်2နာရီကြာရင်ကာကွယ်ရေးဝန်ကြီးဌာနကာကွယ်ရေးဦးစီးချုပ်ရုံးတွင်းမှာရှိတဲ့အဲ့ရိတ်တာမှာတွေ့ဆုံနိုင်ဖို့စီစဉ်ထားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ဒီတော့ဒီမှာပဲသူတော်ဦးရှိမန်းနဲ့ဒေါန်ဆန်းစုကြည်တို့ကြောင့်တိကျတွေ့ဆုံတာတွေစတိုက်လူရှိခဲ့ပြီးဒီကနေ့မှလည်းမနေ့10နာရီ15မိနစ်ကနေ17နာရီမိနစ်50အထိတနာရီခွဲကျော်ကြာပြည်သူ့တော်ဥက္ကဋ္ဌရုံးမှထပ်တွေ့ကြပါသေးတယ်။အခုဒီချိန်ဟာသူတော်ဦးရှိမန်းနဲ့ဒေါန်ဆန်းစုကြည်ကြား5ချိန်မြောက်တွေ့ဆုံတာဖြစ်ပါတယ်။နောက်ထပ်လာမယ့် NLD အစိုးရအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်တိုင်းရင်းသားတွေကိုယ်ကျမကိုဖန်တီးခွင့်ရနိုင်မယ့်အခြေအနေကိုဖန်တီးပေးရေးရခိုင်လူငယ်တွေကတောင်းဆိုလိုက်ပါတယ်။သမိုင်းဝင်2015ဒုတိယရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်တဲ့ပေါ်ရခိုင်လူမှုအဖွဲ့အစည်းတွေကကြိုးဆိုသလိုသမ္မတဦးသိန်းစိန်ဦးဆောင်တဲ့အစိုးရအနေနဲ့လည်းကြံနေသေးတဲ့တည်တံ့တွင်းမှာရခိုင်ဒေသတွင်းညီညွတ်ရေးနဲ့တရားဥပဒေစိုးမိုးရေးတွေဦးစားပေးလှုံ့ဆော်မှုတိုက်တွန်းကြပါရစေ။ပြည်ထောင်ငံပါတီမျိုးတော်မှာကုလသမဂ္ဂကဦးဆောင်ကျင်းပတဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာထိပ်သီးညီလာခံကိုကမ္ဘာကောင်းဆောင်150ကျော်တက်ရောက်နေပါရစေ။မဖြစ်မနေလိုက်နိုင်ရမယ့်ရာသီဥတုပြောင်းလဲမှုဆိုင်ရာသဘောတူညီချက်တရက်ကိုအဲ့ဒီထိပ်သီးညီလာခံတွင်ရနိုင်ဖို့နဲ့ကမ္ဘာကြီးပျက်စီးမဲ့အဆင့်အထိကမ္ဘာအပူချိန်မြင့်တက်လာမယ့်အရေးဟန်တားနိုင်မဲ့သဘောတူညီချက်ရဖို့ဆွေးနွေးကြမှာပါ။မနှစ်ကညီလာခံရဲ့သဘာဝပတိအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ပီရူးသဘာဝပတ်ဝန်းကျင်ရေးရာဝန်ကြီးမန်နူအယ်ဖူဂါဗိုက်ဒေါ်ကတော့သဘောတူညီချက်ရလိုက်နိုင်ရင်ကမ္ဘာကြီးပူနွေးလာမှုနဲ့အကြမ်းဖက်မှုရဲ့အန်ဒရယ်ကိုတိုက်ဖြတ်နိုင်ဖို့ကမ္ဘာနိုင်ငံတွေအနေနဲ့အတူလက်တွဲဆောင်ရွက်နိုင်တယ်ဆိုတာကိုပြသရာရောက်မယ်လို့ညီလာခံဖွင့်ပေကမှထည့်သွင်းပြောကြားသွားပါတယ်။အာဖဂန်နစ္စတန်နိုင်ငံကာဘူးမြို့တော်မှာလာမယ့်နှစ်ရက်အတွင်းတိုက်ခိုက်မှုတွေဖြစ်လာနိုင်တဲ့ဆိုတော့ခိုင်မာတဲ့သတင်းအချက်အလက်တွေကိုအမေရိကန်ပြည်ထောင်စုကရထားပြီးအာဖဂန်ရောက်အမေရိကန်နိုင်ငံသားတွေကိုကာဘူးမြို့တော်တဝိုက်သွားလာကြတဲ့အခါအထူးသတိထားဖို့တိုက်တွန်းထားပါတယ်။တိုက်ခိုက်မဲ့အချိန်ပြင်းထန်ဒါမှမဟုတ်တိုက်ခိုက်မဲ့ပုံစံတွေနဲ့ပတ်သက်လို့တော့အသေးစိတ်သိမထားဘူးလို့ကာဘူးအမေရိကန်တန်ယုံကနေအမေရိကန်နိုင်ငံသားတွေအတွက်အရေးပေါ်ထုတ်ပြန်တဲ့ကြေညာချက်ထက်မှာဒီကနေ့ဖော်ပြထားပါတယ်။အာဖဂန်နိုင်ငံကိုခီးထွက်တော်တွေမလုပ်ကြဘူးလဲတန်ယုံကထပ်မံတိုက်တွန်းထားပါတယ်။ခရီးရန်တွေနဲ့မွတ်စလင်တွေဟာညီအကိုတွေဖြစ်ကြပါတယ်လို့ဗဟုအာဖရိကသမဏနိုင်ငံမှာရောက်နေတဲ့ပိုယမ်းမင်းကြီးဖရန်စစ်ကဘန်ကူရီမြို့တော်မှာရှိတဲ့အဓိကပလီကျောင်းတစ်ခုမှာဒီကနေ့မိန့်ကြပါတယ်။အမုံတရားလက်စားချေမှုနဲ့အကြမ်းဖက်မှုအထူးသဖြင့်ဘာသာတရားတစ်ခုဒါမှမဟုတ်ဘုရားသခင်ကိုယ်တိုင်ရဲ့အမည်နာမတော်ကိုအသုံးချပြီးအကြမ်းဖက်တာမျိုးကိုလက်မခံဘူးဆိုတာအားလုံးအတူတကွပြောကြရပါမယ်လို့ပိုယမ်းမင်းကမိန့်ပါတယ်။ဒီနိုင်ငံကိုလာတဲ့သူရဲ့ခီးစဉ်ဟာမွတ်စလင်ဝင်းဝိုင်းနဲ့မတွေ့ဘူးဆိုရင်ပြည့်စုံမှာမဟုတ်ဘူးလို့လည်းပိုယမ်းမင်းကမိန့်ပါတယ်။ဗဟုအာဖရိကသမ္မတနိုင်ငံဟာခရစ်ယာန်တွေနဲ့မွတ်စလင်စစ်သွေးကြွတွေအကြားနိုင်ငံရေးပဋိပက္ခနဲ့အကြံဖက်မှုတွေဖြစ်ထားတဲ့နိုင်ငံပါခင်ဗျာ။ရွေးကောက်ပွဲအထူးစီစဉ်မတိုင်ခင်မှာသတင်းချင်းချုပ်ကိုတင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာ။2015ရွေးကောက်ပွဲအတွက် VOA မြန်မာပိုင်းရဲ့အထူးအစီအစဉ်ဖြစ်ရွေးကောက်ပွဲနဲ့သက်ဆိုင်တဲ့အစီအစဉ်တွေကို Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။နိုင်စင်ရုံးမြင့်တန်ကြားအစီအစဉ်တွေကိုနိုင်ဝက်စာတိုးမြင့်ပြီးတော့တနေ့ကိုအကြံတင်ဆက်ပေးနေတာဖြစ်ပါတယ်။
VOA မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7ဂျိုရူကနေဖမ်းယူကြည့်ရှုနိုင်ပါတယ်ရှင် VOA TV သတင်းလောကအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အထူးတိုးချဲ့အစီအစဉ်ကိုတင်ဆက်သွားပါမယ်ခင်ဗျာUDV သတင်းလောကအစီအစဉ်ကနေရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းပေးပို့ချက်တွေတွဲဆုံမိမြန်ခန်းတွေကိုအထူးအစီအစဉ်အဖြစ်ထုတ်လင်းတင်ဆက်နေပါတယ်။ရွေးကောက်ပွဲမှာနိုင်ရထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကအမျိုးသားပြန်လည်တင်မြှင့်ရေးမှုကိုလက်ကင်ဆွဲပြီးဆောင်ရွက်သွားမှာဖြစ်တယ်လို့ပြောထားပါတယ်။ဒီလိုမျိုးဆောင်ရွက်တဲ့နေရာမှာဘယ်လိုအခက်အခဲတွေရှိနိုင်တယ်လဲဆိုတဲ့ပေါ်လူလူရဲ့အမြင်တွေကိုရန်ကုန် VOA သတင်းတော်မမင်းမြင့်ခိုင်ကရွေးကောက်ပွဲနဲ့လူလူအမြင်အဖြစ်စုံစမ်းတင်ပြထားပါတယ်ခင်ဗျာ။ရွေးကောက်ပွဲလွန်နိုင်ငံရေးအခင်းအကျင်းချောချောမွေ့မွေ့ပြီးဆုံးသွားဖို့အတွက်နိုင်ငံရေးထိပ်သီးခေါင်းဆောင်တွေအမြန်ဆုံးတွေ့ဆုံကြဖို့လူထုကလိုလားပေမဲ့သမရဦးသိန်းစိန်နဲ့သမရကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ကဒေါ်ဆန်းစုကြည်ရဲ့တွေ့ဆုံဆွေးနွေးရေးကမ်းလှမ်းချက်ပေါ်အချိန်ဆွဲနေသလားဆိုပြီးတန်တရားအမြင်နဲ့စောင့်ကြည့်နေသူတွေလည်းရှိပါတယ်ရွေးကောက်ပွဲအပြီးအမျိုးသားပြည်လည်တင်မြင့်ရေးအတွက်တွေ့ဆုံဆွေးနွေးမှုတွေမစတင်နိုင်သေးတဲ့အပေါ်စိုးရိမ်သလိုစစ်တပ်ရဲ့အခမ်းအနားကဏ္ဍကိုနိုင်ငံရေးမှာတရားဝင်အသိမှတ်ပြုထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာဒီမိုကရေစီအစိုးရတည်းရဲ့ပေါ်ပေါက်လာမလားဆိုတာသင်တရားရှိတယ်လို့မတ်သိန်းနီဦးကပြောပါတယ်လက်ရှိအာဏာရအစိုးရအဖွဲ့ပေါ်မှာရောဒီနောက်တက်လာမဲ့အနိုင်ရပါတီဦးဆောင်မဲ့အစိုးရအဖွဲ့ပေါ်မှာရောကတော့သူတို့ကတော့ဟိုစားရဲအမျိုးသားရင်ကြားစီရင်နဲ့ပြန်လည်တင်းမြတ်ရေးဆိုရဲလမ်းကြောင်းကိုပေးထားတဲ့အတွက်ဟိုသူတို့ဦးနှစ်ဖက်ပြေးလေတဲ့နီးနဲ့လောက်သွားမယ်လို့မြင်တယ်။ဒါပေမဲ့နှစ်ဦးနှစ်ဖက်ပြေးလေတဲ့နီးဟာကျမတို့အားလုံးမျှော်လင့်နေတဲ့ဟိုဒီမိုကရေစီနီးဖြစ်ရဲ့လားဆိုတာကျမတို့ကတော့စိတ်ပူရဲ့ရှင်။ဒါဆိုဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဟာဒီစစ်အာဏာကို legitimacy ပေါ့နော်ဟိုတရားဝင်ခွင့်ပြုထားလိုက်တယ်လို့ဖြစ်နေတယ်လေ။ဆိုတော့ဟိုကာကြုတ်မြောင်နိုင်ရဲ့အဖြေမှာလည်းပြောတယ်ဒီသူကဖွဲ့စည်းပုံအခြေခံဥပဒေအတိုင်းပဲလုပ်တာပါအဲလို့ပြောတယ်တခါဖွဲ့စည်းပုံအခြေခံဥပဒေပြုရင်ပြောင်းလဲရေးကိုကြားတယ်လုံအောင်မလုပ်နိုင်တဲ့ဟာမျိုးဒီပုံဝင်ပြင်ပြီးပြောထားလိုက်တယ်ဆိုတော့ဟိုဒီဟာကိုကြည့်ချင်းအဖြစ်အာနာကတော့လွှဲပေးမှာပဲဆိုတော့သူကတရားဝင်ဖြစ်ခွင့်ရှိထားပြီးဖြစ်တယ်အာနာကတော့လွှဲပေးမှာပဲဒါပေမဲ့ဒီ2008အောက်မှာဒီမိုကရေစီအစိုးရတည်းရဲ့ပေါ်ပေါက်လာပါမလားဆိုတာကတော့တော်တော်တန်လျာဖြစ်စရာကောင်းနေပေါ့နော်နောက်တက်လာမယ့် NLD အစိုးရအနေနဲ့ကြုံတွေ့ရမယ့်စိန်ခေါ်မှုတွေနဲ့ပတ်သက်လို့လည်းသူကအခုလိုဆက်ပြောပါတယ်။ဟိုအမိုက်ပုံကြီးပေါ့နော်အမိုက်ပုံကြီးကိုရှင်းရမယ့်သူအဖြစ်ပေါ့ဆိုတော့အမိုက်ပုံကိုရှင်းရမယ့်သူဖြစ်တဲ့အတွက်ကြောင့်သူတို့မှလည်းဒီအညစ်အကြေးတွေပေးသွားနိုင်တာပေါ့နော်ဆိုတော့သူတို့ရဲ့စိန်ခေါ်ချက်တအားကြီးပါတယ်ဒါကြောင့်ကျွန်မလူထုတယောက်အနေနဲ့ကျွန်မသူတို့ကိုမဲပေးခဲ့တဲ့သူတယောက်အနေနဲ့ပေါ့နော်ဆိုရင်ဟိုဥမာရွှေတောင်ကြီးပေါ်လာဖို့လည်းကျွန်မမမျှော်လင့်ဘူးနော်ပြည်သူတွေချက်ချင်းနေချင်းညာနေချမ်းသာသွားဖို့လေမပြောလို့ဒါပေမဲ့တိုင်းပြည်မှာတကယ်ကိုဒီမိုကရေစီစနစ်ကိုဖော်ဆောင်ပါတယ်ဆိုတော့တတိပြချက်မျိုးတော့ကျွန်မမျှော်လင့်နေရှင်ရွေးကောက်ပွဲရလဒ်ကတော့ပြည်သူတွေမျှော်လင့်ထားတဲ့အတိုင်းဖြစ်ခဲ့ပေမဲ့လက်ရှိအခြေအနေကိုတော့တန်တရားစိတ်နဲ့စောင့်ကြည့်နေသေးပဲလို့စောအာကအောင်ကပြောပါတယ်ဒီချိန်မှာပြည်သူတွေအားကိုးရတဲ့လူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ကလည်းသူလည်းသူ့ဘက်ကသူအတက်နိုင်ဆုံးစူးစမ်းနေတာကိုတွေ့ရတယ်ဒီခါကြုံနဲ့တွေ့ဖို့အမရိုင်းနဲ့တွေးဖို့เนาะဒီလွှတ်တော်ကသူရွှေမန်းနဲ့တွေးဖို့လေသူကမ်းလှမ်းနေကမ်းလှမ်းတဲ့အခါမှာ positively ပြန်လာတော့ရွှေမန်းတယောက်ပဲလောဆယ်တွေးရတယ်ပေါ့เนาะ channel တယောက်ကတော့ဝိလိုက်ကြောင်ပဲလုံနေလို့ကျွန်တော်တော့မြင်တယ်ဒါပေမဲ့သူတို့မှလည်း blue plan ရှိတယ်မရှိ blue စီစဉ်နေတော့မသိဘူးပေါ့เนาะဒါပေမဲ့ကျွန်တော်တို့ကတော့တန်ဆာစိတ်နဲ့ကြည်နေတယ်ဦးလက်ရှိရှမ်းပြည်နယ်ကချင်ပြည်နယ်မှာတိုက်ပွဲဖြစ်နေဦးဒီတိုက်ပွဲတွေကတကယ်လိုအပ်တဲ့တိုက်ပွဲလားဖန်နီးလူလုတဲ့တိုက်ပွဲလားဆိုတော့ဖြည်းဖြည်းမြတ်တော့ကျွန်တော်မသိရသေးဘူးဒီအချိန်မှာကျွန်တော်ပြောတရားတရားတတ်နေရမယ်ဒီကြီးစံနေနဲ့ဒီစစ်ဘေးဒုက္ခတွေကိုဖန်တီးနေရမယ်အချိန်မဟုတ်တော့ငင်းကြိုင်းမှုတစ်ခုဥတည်နေရမယ်အချိန်မှာဒါမျိုးတွေဖန်တီးနေလို့ပဲကျွန်တော်ထင်တကယ်မလိုအပ်တဲ့တိုက်ပွဲတွေဖြစ်တယ်ဒီတိုက်ပွဲတွေကဒါမဲ့အစိုးရတဲ့အတွက်စိန်ခေါ်မှုတွေကအင်မတန်များတာမို့ပြည်သူလူထုအနေနဲ့စစ်မှန်တဲ့အပြောင်းလဲအတွက်ပူးပေါင်းပါဝင်ကြဖို့လိုတယ်လို့အငြင်းစားအကြောင်းဆရာမကြီးတူဦးဖြစ်တဲ့နော်တင်ဦးကပြောပါတယ်အဲ့ဒါကတော့ဒစုအနေနဲ့တော့စိန်ခေါ်မှုတွေအများကြီးသူရင်ဆိုင်ရနိုင်မယ်ဘာဖြစ်လဲဆိုတော့ဒီဟိုထအလစာမှုတွေကိစ္စတွေနောက်ပြီးဆင်းရဲသားတွေနေထိုင်စရာနေရာမရှိတာတွေနောက်လည်းလုံးလက်စာတွေဟိုတွင်ဇာမဝသမဝဖြစ်တဲ့ကိစ္စတွေပြည်သူရဲ့ဘဝဆုပ်ပြတ်သက်နေတဲ့ကိစ္စတွေကဒေါ်စုအများကြီးဖြစ်ရှိရမယ်အဲ့ဒီအပေါ်မှာပြည်သူလူထုတွေရတဲ့ဒေါ်စုနဲ့ပူးပေါင်းပါဝင်မှုအထူးပဲအရေးကြီးပါတယ်
ပြီးခဲ့တဲ့ရက်ပိုင်းကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်အနေနဲ့စစ်အာဏာရှင်အစိုးရလက်ထက်အငြင်းစားပူးချုပ်မှုကြီးဖန်ရွှေရည်ပြီးပေါ်လာပြီးနဲ့တွေ့ဆုံခဲ့တယ်လို့ဒေါက်ဆန်းစုကြည်က RFA သတင်းဌာနကိုအတည်ပြုပြောကြားပြီးတဲ့နောက်ပိုင်းမကြာခင်ပေါ်ပေါက်လာတဲ့နိုင်ငံရေးထိပ်သီးခေါင်းဆောင်တွေကြားတွေ့ဆုံဆွေးနွေးမှုတွေဟာလည်းအပြုသဘောဘက်ကိုဦးတည်လာနိုင်တဲ့ဆိုတဲ့သုံးသပ်မှုတွေလည်းရှိနေကြပါတယ်ရှင်အခုကြည့်ရှုနားဆင်ကြကြတာကတော့သမ္မတကာကွယ်ဦးစီးချုပ်နဲ့ဒေါက်ဆန်းစုကြည်တို့တွေ့ဆုံမယ်ဆိုတဲ့သတင်းထွက်မလာခင်မှာလူဒုရဲ့သဘောထားအမြင်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာအပြောင်းအလဲဖြစ်လာဖို့အစိုးရအသစ်ပေါ်မှာပဲအားကိုးတာမျိုးမဟုတ်ပဲကိုယ်တိုင်ကလည်းတတ်နိုင်တဲ့အပြောင်းအလဲတွေကိုလုပ်သွားမယ်လို့လူငယ်တချို့ကပြောကြပါတယ်သူတို့အနေနဲ့ဘယ်လိုအပြောင်းအလဲတွေကိုလုပ်နိုင်ကြမလဲဆိုတာVOA ရန်ကုန်သတင်းတောက်မတ်သိန်ကီလင်းကရွေးကောက်ပွဲနဲ့လူငယ်ကဏ္ဍမှာစူးစီးတင်ပြထားပါဗျာခင်ဗျာ2010ခုနှစ်နောက်ပိုင်းမှာပွင့်လင်းစပြုလာတာကြောင့်လူငယ်တွေမှာလည်းအပြောင်းအလဲတွေအနည်းနဲ့အများရှိခဲ့ပြီးတော့ဒီ2016ခုနှစ်မှာအသစ်တက်လာမယ့်အစိုးရတဲ့အနေနဲ့လူငယ်တွေအတွက်အခွင့်အလမ်းကောင်းတွေဖန်တီးပေးမယ်ဆိုရင်တော့သူတို့မှလည်းအတူလိုက်ပါကြဖို့အစဉ်သင့်ဖြစ်နေပြီလို့အခုလိုပြောဆိုကြပါတယ်လူငယ်တွေကပြောင်းလဲကြပါတယ်ကိုတို့မြင်ရတော့ဘာကြောင့်လဲဆိုတော့ volunteer အများစုကိုကြည်လိုက်ရင်လူငယ်တွေပဲလူကြီးတွေမှမပါဘူးသူတို့ပတ်စံရလို့လှုပ်တဲ့သူမပါဘူးသူတို့အားလုံးကို positive change ပေါ့နော်ကောင်းမွန်တဲ့အပြောင်းအလဲကိုလိုချင်တဲ့အတွက်ကြောင့်မလို့အများစု 90% လူငယ်တွေကြီးပါပဲ volunteer လှုပ်တယ်ဆိုဟုတ်တယ်မလို့ငွေကြီးအတွက်မလှုပ်ဘူးသူတို့ကစေနာတတ်နတ်နဲ့ဝင်လှုပ်တယ်ဒါကြောင့်မလို့သူတို့ကကိုတို့တာမန်ကြည့်မယ်ဆိုရင်တော့လူငယ်တွေကဒီ change တခုမှမပါဘူးလို့ထင်တယ်ဒါပေမဲ့ထက်ထက်ဝင်ပါနေတာသူတို့တွေပဲဒါကြောင့်မလို့ပူစရာဘာမှမရှိဘူးဒီမှာလေလူငယ်တွေရဲ့အခမ်းအနားကိုတချိန်ကျရင်သူတို့ကသူ့နေရာနဲ့သူမှန်ကန်တဲ့နေရာမှာရှိနေမှာပဲဒီလူငယ်တွေကဟိုခက်ပြစနစ်ပြတဲ့မှာကြီးပြင်းလာကြတယ်ပညာသင်လာကြတယ်ဒါပေမဲ့သူတို့အစီမှာဖောက်ထွက်ခြင်းနဲ့အရေးချင်းတွေရှိအရေးတွေရှိအဲဒါကြောင့်မလို့လေပညာသက်ပြီးပညာသက်တဲ့လူငယ်တော်များနိုင်ငံကထွက်သွားကြတယ်နိုင်ငံကမှသွားလုံးလုံးလုံးကြတယ်အဲ့ဒီလူဝေးတွေအများကြီးပဲဒါကြောင့်မလို့ဘဝနိုင်ငံမှာရှိတဲ့လူဝေးတွေလူငယ်တော်များဟိုဟိုပြည့်ရည်တဲ့ရေတာခွေတော့တွက်ဆောက်လို့မရဘူးသူတို့မှဖောက်တက်နိုင်တဲ့ဖောက်ထွက်ခြင်းတဲ့စိတ်တွေရှိတယ်အဲအကြောင်းမို့လို့နိုင်ငံသားမှသွားတယ်အပင်ပန်းခံကြတယ်လှုပ်လှုပ်ကြတယ်အခုလုံးကပြောမယ်ဆိုရင်ခက်ပြစနစ်ပြတ်ထဲမှာလူဖြစ်တာပဲဒါပေမဲ့သူတို့တွေအားလုံးကယုံထွက်ခြင်းတဲ့စိတ်ရှိတယ်အဲ့လိုပုံစံမျိုးပဲဗမာနိုင်ငံမှာလည်းဟိုလူအများစုကတော့နစ်မျောနေတာပါတယ်ဒီခက်ပြစနစ်ပြတ်ထဲမှာဒါပေမဲ့ကောင်းမွန်တဲ့အခွင့်အလမ်းလေးတွေရလာမယ်လှုပ်ပိုင်ခွင့်လေးရလာမယ်သူများရဲ့လှုပ်နေတဲ့အချိန်မှာအားကြတဲ့စိတ်တွေဖြစ်တာပါရှင်သူတို့ဘာသူကြောင်းလဲသွားမယ်လို့တော့ဘာလို့ပြောလဲကျွန်တော်မြင်တာကတော့လူငယ်တွေကတော့တက်တက်ကြွကြွကိုတိုင်းလောက်အောင်ဖြစ်မယ်ဆိုတဲ့စိတ်ဓာတ်မျိုးလည်းရှိတယ်စီးစီးလုံးလုံးလည်းရှိတယ်ဆိုတော့မြန်မာပြည်အနှံ့ပေါ့နော်တော်တော်များများမှတွေ့ရတယ်အဲအဲ့ဒါကတော့တော်တော်အားရတာပေါ့နော်ကိုကသွားပြီးရိုက်ကူးရတဲ့လူတယောက်အနေနဲ့ကတော့တော်တော်အားရဖို့ကောင်းတယ်အဲအဲ့လိုမျိုးစိတ်ဓာတ်ကိုဆက်သွားပေါ့နော်အဲ့လိုမျိုးစိတ်ဓာတ်ကိုဆက်သွားမှဒီဟာဒီမိုကရေစီဆိုတာအဲ့လိုမျိုးလူမျိုးတွေရှိမှပဲအလုပ်ဖြစ်မဲ့ဟာမျိုးငြိမ်းပြီးထိုင်နေလို့ကတော့ဘယ်အစိုးရတက်အဆင်ပြေမှာမဟုတ်ကိုကဝင်တော့ရမှာဒီမိုကရေစီစနစ်မှာအရာအားလုံးအတွက်အစိုးရကိုအာမခိုးကြပဲလူငယ်တွေဘက်ကပါပူးပေါင်းပါဝင်မှုလိုအပ်တယ်လို့လည်းသုံးသပ်ကြပါတယ်အစိုးရကိုဒီဒီမိုကရေစီမှာအစိုးရကိုတင်ပြီးလို့အစိုးရကသူ့ဘာကိုလှုပ်သွားမှာမဟုတ်ဘူးဒီမိုကရေစီအစိုးရထောင်တယ်ဆိုတာပြည်သူမှာပူတောင်းဝင်ရှိတယ်ဘာလို့လဲဆိုတော့ကိုလိုချင်ကိုတောင်းရမယ်ကိုသွားပြောရမယ်ဒီဟာကိုဒီလိုလုပ်ပေးပါဒီဟာအတွက်ဒီလိုကောင်းတယ်အဲအဲ့လိုမျိုးပေါ့နော်ကိုကအစိုးတင်သွင်းရမယ်အဲ့တော့မှသူတို့လုပ် line လုပ်ပေးနိုင်မယ်ပေါ့နော်အဲ့တော့ကိုကလည်း proactive ဖြစ်ရမှာကိုကစပြီးတော့ဟိုစပြီးတော့ဒီဟာမျိုးကိုတင်သွင်းရမယ်ပြောဆိုရမယ်အဖွဲ့ဖွဲ့ရမယ်ဒီဟာမျိုးပေါ့နော်အဲ့လိုမျိုးဟုတ်ကဲ့တယောက်တည်းပြောင်းဖို့လည်းမရဘူးအကုန်လုံးပြောင်းလဲမှရမှာအဲ့တော့ကိုရဲ့ပတ်ဝန်းကျင်ကိုပြောင်းဖို့ဆိုရင်ကိုယ်တိုင်ပြောင်းအောင်မယ်မိသားစုပြောင်းအောင်မယ်လမ်းထဲမှာရှိတဲ့လူတွေပြောင်းအောင်ရက်ွက်ပြောင်းအောင်မယ်အဲ့ဒီမှာဆင်ပြည်နဲ့တိုင်တော်မျိုးတနိုင်ငံလုံးပြောင်းဖို့ဒါတော့ဟိုနှီးချင်းညချင်းဖြစ်သွားမယ့်ကိစ္စမဟုတ်ဘူးဟိုအခြေခံပညာရေးစနစ်ကနေစပြီးတော့ရှင်းပြရင်တော့ကလေးတွေကစာရင်ဒီစာတင်တဲ့ဘဝကနေစပြီးတော့ဟိုကလေးလေးတွေဘဝကနေစပြီးတော့ပြောင်းလဲလာမှရပါဘူးအဲ့လိုအဲ့တော့ဒီပြောင်းလဲတာခက်ခဲမယ်ကြာမယ်ဒါပေမဲ့ဟိုမပြောင်းလဲလို့မရတဲ့အနေအထားတစ်ခုပဲလှုပ်ကိုလှုပ်ယူရမယ့်အနေအထားဖြစ်သွားတာဟိုအားလုံးကြီးကိုအစိုးရတောင်းဝင်အစိုးရရဲ့တာဝန်ကြီးတော့မဟုတ်ဘူးဒါကတော့ခုန CSO တွေပေါ့နော် Civil Society Organization တွေခုန NGO တွေအမှုတခြားအဖွဲ့အစည်းတွေပေါ့နော်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေမှလည်းတာဝန်ရှိတယ်လူတွေအားလုံး
ဒီစီကန်းရှိတယ်လို့ပြောစီကန်းရှိတယ်ဆိုတာပုံစံမျိုးနဲ့တတ်မှတ်တာဟုတ်ဟုတ်တယ်မို့လားကိုယ်နိုင်ငံမှာစီကန်းငါဘယ်လိုပုံစံဟိုဘက်မှာဘယ်လိုစီကန်းဆိုတာဒါတော့အရင်တိုင်းလို့တော့မရဘူးပေါ့နော်ဘယ်လိုပုံစံမျိုးဆိုတာဘယ်လိုပြောမလဲတတ်မှတ်တဲ့လူပေါ်မှာမူတည်တာဟုတ်စီကန်းဆိုတာတော့ဟုတ်တယ်မို့လားနိုင်ငံရေးအပြောင်းအလဲတွေဖြစ်ပေါ်လာတဲ့အခါမှာကိုကိုယ်တိုင်လည်းပြောင်းလဲတင်တာတွေပြောင်းလဲပြီးတနိုင်ငံလုံးအတိုင်းအတာနဲ့ပြုပြင်ပြောင်းလဲမှုတွေလုပ်ကြတဲ့အခါမှာလည်းကြာရအခန့်ကဏ္ဍကနေပါဝင်ကြဖို့လည်းဆန္ဒရှိကြပါတယ်ပြောင်းလဲတော့ဆိုလို့ရှိရင်တော့ပေါ့နော်အခုဟိုပတ်ဝန်းကျင်မှာမဆိုလို့ရှိရင်လည်းဟိုကိုယ်တငယ်ချင်းတွေပါတယ်ပေါ့နော်အဲ့လိုမျိုးသူတို့ကတချို့တငယ်ချင်းတွေထဲမှာရှိရပေါ့နော်ဟိုတန်းကြီးပြောင်းလဲသွားပြီမဲ့ငါတို့လည်းမဆိုင်ဘူးလို့မျိုးတွေးနေရလို့ပေါ့အဲ့လိုမျိုးတွေကြတော့လည်းဟိုကိုယ်ကကိုတက်နိုင်တယ်လားသူတို့ဟိုပြောပြရမှာပေါ့နော်ဒီလားအကုန်ဟိုအမတို့အရင်တော့ကတော့နေကျင်တယ်လို့နေခဲ့ဆိုပေမဲ့အခုတနိုင်ငံလုံးတက်ပြောင်းလဲသွားတဲ့ခါကျတော့အမတို့လည်းကိုယ်တိုင်ပြောင်းလဲရမှာပေါ့နော်အမတို့အရင်တော့ရှိခဲ့ဖြစ်တယ်လို့နေခဲ့တဲ့အချင်းစိုးလေးတွေပြင်ရမှာပေါ့အဲ့လိုမျိုးဟိုဘယ်လိုပါဝင်ခွင့်ရမလဲဆိုရင်တော့ပြောရမယ်ဆိုတော့အကြီးမပြောသေးမပြောသေးခင်ပါပေါ့နော်အမအခုပထမဆုံးအမတို့လုံနေကြနေစဉ်လုံတဲ့အချင်းလေးတွေပဲအရင်တော့စပြီးပြောင်းလဲသွားရမှာပေါ့နောက်ပိုင်းတကယ်နိုင်ငံကြီးကတိုးတက်လာပြီးပြောင်းလဲသွားတဲ့ခါကျတော့လည်းအမတို့လည်းတက်နိုင်တဲ့ကန္နာရဲမှာပါအဲ့လိုပါခွင့်ရလို့ရှိရင်တော့ပါရှင်တာပေါ့နော်ဟာကိုကိုရဲလှုပ်နိုင်လာတယ်လှုပ်ချင်းကန်ချင်းစိတ်တွေရှိတဲ့အချိန်မှာကျတော့နိုင်တဲ့လောက်မိုဘယ် activities မှာပဲဖြစ်ဖြစ်ဒီ brighter လုပ်ငန်းတွေနဲ့ပတ်သက်လာလို့ရှိရင်ပါဝင်ဖြစ်တယ်၊ကုညင်ဖြစ်တယ်အားရလှုပ်ဖြစ်တယ်အလူငယ်နဲ့ပတ်သက်လာလို့ရှိရင်ကိုကအပြောင်းလဲနေဘာကြီးလှုပ်ပေးနိုင်မလဲဆိုလို့ရှိရင်ကိုရင်ဘာကြီးလှုပ်ပေးလို့ရမလဲဆိုတော့ပုံစံစိတ်ဝင်စားတယ်။ညကိုရင်လှုပ်ပေးနိုင်လားလှုပ်ပေးလို့ရနိုင်လားရှိတယ်။အဲ့ဒီထဲမှာကိုနှစ်သက်တယ်ကိုစိတ်ဝင်စားလမ်းကြောင်းတစ်ခုကို select လုပ်ဝင်ပြီးလို့ရှိရင်အဲ့လမ်းကြောင်းကိုဝင်ပြီးတော့ကူညီပေးမယ်ထောက်ပံ့ပေးမယ်အဲ့လိုမျိုးတော့စိတ်ကူးရှိရမြန်မာလူငယ်တွေအနေနဲ့နိုင်ငံရေးနဲ့ခေတ်စနစ်အကူအပြောင်းမှာကိုကိုကိုပြောင်းလဲကြဖို့လဲတက်တက်ကြွကြွရှိနေကြပြီးတော့အစိုးရတစ်တရက်နဲ့အတူအခွင့်အလမ်းအသစ်တွေအတွက်လဲအဆင်သင့်ဖြစ်နေကြပြီလို့ဆိုကြပါတယ်ရှင်ကျမတင်ကြီးလင်းပါအန်အဒီဥက္ကဋ္ဌတော်ဆန်းစုကြည်ကရွေးကောက်ပွဲအနိုင်ရအန်အဒီကိုယ်စားလှယ်တွေနဲ့စနေနေ့ကပြစ်ဆုံးချိန်တွင်အာဂရိလိုက်ဆောင်မှုကင်းရှင်းစေဖို့အတွက်ပါတီဝင်တွေအနေနဲ့ပါတီကိုတင်ပြထားတဲ့ပိုင်ဆိုင်မှုတွေထဲကြော်ပြီးပိုင်ဆိုင်မှုရှိမရှိဆိုတာကိုတက်တန်းကားနဲ့အတွင်းကိုယ်စားလှယ်စစ်စစ်ရေးကော်မတီအဖွဲ့ကနေစောင့်ကြည့်စစ်ဆေးသွားမယ်လို့ပြောခဲ့ပါတယ်အာဂရိလိုက်ဆောင်မှုကြောင့်ပိုင်ဆိုင်မှုတိုးလာတာကိုတွေ့ရင်ပါတီစည်းကမ်းအတိုင်းရေးယူမယ်ပြင်တည်ဆဲဥပဒေအရရေးယူမယ်လို့လည်းသတိပေးပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကသူရဦးတင်ဦးကလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်တွေအနေနဲ့အောင်နိုင်သူတွေရဲ့အမှားမှန်ကိုစင်ကြင်တုံတရားနဲ့ထိမ့်သိမ့်ဖို့ပြောဆိုရင်ပါတီတွင်းစည်းကမ်းထိမ့်သိမ့်ရေးကိုအဓိကလှုပ်သွားမယ်လို့ပြောခဲ့ပါတယ်သူရဦးတင်ဦးရဲ့ပြောကြားချက်တွေကတချို့ကိုကောက်နှုတ်ပြလိုက်ပါတယ်ခင်ဗျာကျွန်တော်တို့စည်းကမ်းထိမ့်သိမ့်ရေးနဲ့ပတ်သက်လို့ရှိနေတယ်အရင်တော့ကကျွန်တော်တို့အလုပ်များလာတဲ့ကြောင်းနောက်ပြီးတော့လိုအပ်ခံရတယ်ကျွန်တော်တို့အဖွဲ့အစည်းကျွန်တော်တို့အပါအဝင်နှိမ့်ခွေးလာတဲ့ကြောင်းအစိုးရစာရင်းမှာပေါ်ပေါ်ရွရွဖြစ်သွားတာလည်းရှိပါတယ်အခုဒီနောက်ပိုင်းမှာတော့စီကာထင်းနေတဲ့ပတ်သက်တာအားလုံးကိုတော့ဒီတင်းတင်းကြပ်ကြပ်တိတိကျကျတင်းတင်းချာချာထင်းနေပြီးတော့တောင်းတော့မှာဒါလည်းခိုင်ခိုင်မဲမဲနဲ့ဆက်လုပ်နိုင်မှာဖြစ်တဲ့အတွက်ဒီကိစ္စကိုလည်းပဲကျွန်တော်တို့ကရော်ရဲနေတဲ့စီကာနဲ့တော့ပြန်လည်ပြီးတော့တကယ်ကိုကြက်ကြဲနေလေးနဲ့တရားမျှတဖတ်တော့ဖြစ်တရားဥပဒေကြောင့်ဒီရအနည်းအဖွဲ့ရောကအမြဲကိုကြည့်ပြီးတော့ဆက်လက်ဆောင်ရွက်သွားမယ်ဆိုတာကိုလည်းဒီနေ့ပတ်သက်တော့ပြောကြပါဘာလို့လဲဆိုတော့ကျွန်တော်ကတောင်းရှိတာနော်ဒါကြောင့်မို့လို့အဒီကိစ္စနဲ့ပတ်သက်ကမှလည်းကျွန်တော်တို့ပါလည်းဒီကိစ္စကိုလေးလေးနဲ့ဖတ်ကြပါရဲအဲ့တော့အောင်မြင်ပြီဆိုတာလေးပေါ့ကကျွန်တော်တို့အောင်နိုင်သူတို့ရဲ့မန်နော်အမှန်မှန်ကိုဖြောက်ပြရတော့ပရိသတ်ရှင်ရှင်တုံတရားနဲ့ဖြစ်တဲ့မန်ကိုပြန်လည်ဒီဖြောက်ပြီးဟောတခါကအစိုးရတွေပေါ်လာတဲ့ပဲရှင်ရှင်တို့ကြရနဲ့လေးလေးနဲ့ဆက်စားပြီးတော့ပုံမှုပြီးတော့ပုံမှုပြီးဒီရဲ့လုပ်ငန်းကိုအထောက်အပံ့ထောက်ဖို့ဖြစ်လာနေအောင်ဂျိုးပန်6ရက်တိုင်းတဲ့ဝိရိယမျိုးလုံလံမျိုး6ရက်နဲ့လို့ဆိုတဲ့ပုံမှုပြီးဆောင်ရွက်ဆုံးအားဖြင့်အခုလာမဲ့တလျှောက်လုံးလောမဲ့ဒီလိုအခွင့်အရေးရအောင်အာနစ်တန်ဒီတကယ်လို့ကျေးဇူးတရားပါမကံကဘောဇောရမပစိုးရဲ့လာမဲ့ဒီကဲမှာပြည်သူလူကြီးရဲ့အားကိုတည်ဖြစ်တဲ့သူတို့လိုချင်တဲ့ပြောင်းလဲမှုကိုသစသစတိတိတသာပြောင်းလဲအောင်ဆောင်ရွက်တယ်လို့တက်တယ်နဲ့အနေကြရအောင်ပို့ဆောင်ရအောင်လုံးဝရပါလို့လေးလေးနဲ့တိုင်တိုးပြောပါ
ရှမ်းပြည်နယ်တွင်တချို့ဒေသတွေမှာဒေသမတည်ငြိမ်ဘူးဆိုတဲ့အကြောင်းပြချက်နဲ့ရွေးကောက်ပွဲမကျင်းပနိုင်ခဲ့တာကြောင့်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်အနေနဲ့တေချာပေါက်နိုင်မဲ့ဒေသတွေကိုလက်လွတ်ခဲ့ရတဲ့အကြောင်းရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ထွေထွေတွင်းရင်မှုစိုင်းညွန့်လင်ကအပြေကိုပြောပါတယ်။ရှမ်းပြည်နယ်တွင်လက်နက်ကင်ပြပခါတွေခြုံငင်းရေးမှာကုလသမဂ္ဂတာဝန်ရှိသူတွေဘက်ကထိထိရောက်ရောက်ဆောင်ရွက်ပေးတာမျိုးမရှိဘူးလို့လည်းဝေဖန်ပါတယ်။စိုင်းညွန့်လင်ကို VOA ရန်ကုန်ရုံးခွဲတာဝန်ခံဒေါခင်စိုးဝင်းကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ကျမတို့ VOA အဖွဲ့ကိုဒီမှာလာပြီးတော့ဒီစံတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်မှာလာပြီးတော့တွေ့ဆုံပြင်းပြင်းဝင်ပြည့်ရတဲ့အတွက်အချိန်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ကျွန်တော်တို့လည်းကျေးဇူးပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။အခုဒီနေ့အထိပေါ့နော်ဒီပြောင်းစုရေးကောက်ပွဲကော်မရှင်ကနေကြေညာထားတဲ့စီရင်အညာဆိုလို့ရှိရင်စံတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကနံပါတ်၄နေရာမှာလိုက်နေပါတယ်။ဟုတ်ပါတယ်။ဟုတ်ကဲ့အဲ့တော့အဲ့ဒီဒီပါဝင်တဲ့အချို့အစားလေးပြောပြပေးပါဦးဘယ်တယောက်လောက်များအရေးခံထားပါပြီလဲရှင်အမျိုးသားလွတ်တော်မှာတော့3ယောက်ပါကျွန်တော်တို့ရှမ်းပြည်မှာတော့လေအဲရှမ်းတိုင်းနံပါတ်1မြို့ကြီးဘွယ်ကျော်က12ယောက်ရှိတာပါနော်အဲ့မှာ9ယောက်ပဲပြန်ခွင့်ရပါတယ်ကျန်တဲ့9နေရာကတော့ကိုယ်ပဲအချို့ခွင့်ရဒေတာတွေကိုခွင့်ရမ်းပေးရတာဘူးနော်အဲ့မှာကျွန်တော်တို့3ယောက်နိုင်ပါတယ်အဲနောက်ဒီလူလွတ်တော်မှာတော့12ယောက်ကျွန်တော်ရထားပါတယ်โอเคไตเดตาอีมาโอเคเนบ่เนาะปีเนมาတော့กิจินปีเนอ่ะ1รอบป่ะရှမ်းปีเนมาတော့24รอบป่ะอารมณ์สูงบ40ป่ะโอเคป่ะเออดีนี่อธิปอ45เยอะอดริมมาตะเกลุโหต่ายจ้าได้อหมู่ดิปอเนาะกั่นกั่นลาตินทวินนาတော့ต่ายจ้าได้อหมู่ดิတော့ดีนี่อธิเป็นหมู่หลอกสิบาบิละရှင်ကျွန်တော်รู้ติตลอดတော့ကျွန်တော်รู้ต่ายน่ะတော့ไม่ရှိไม่จ้าบูကျွန်တော်รู้แบบก็นี่เปลี่ยนต่ายน่ะတော့ไอ้ကံကွက်တာပေါ့နော်နမ်ဆန်နမ်ဆန်မှာတောင်ပိုင်းကမှတနေရာရှိပါတယ်အဲ့တနေရာပဲကြားပါလိမ့်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့အခုဒီပြည့်ခဲ့တဲ့ရွေးကောက်ပွဲရဲ့ဟိုပေါ့ခြုံငုံပြီးသုံးသပ်လို့ရှိလို့ရှိရင်လွတ်လပ်ပြီးတရားမျှတတယ်လို့ယူဆပါလားရှင်အဲ့ပြောမယ်ဆိုတော့လွတ်လပ်လားမလွတ်လပ်လားတော့မသိဘူးပေါ့နော်ကျွန်တော်တို့ကျင်းတီပေါ့နိုင်မဲ့အဲ့ဒီကြီးသေးရယ်မိုင်းရှူးရယ်ပေါ့နော်ရွေးကောက်ပွဲကျင်းပခြင်းမပြုခဲ့ဘူးအဲ့နေရာအတွက်ကျွန်တော်တို့6နေရာတော့ဆုံဆုံနေတော့နော်နေနာပါတယ်။တော့မိုင်းလားနဲ့ပါထက်တွဲတော့9ယောက်လောက်ဟိုနေနာပါပါလားမပြိုင်ရဘူးပေါ့။ဟုတ်ကဲ့ဒါပေမဲ့ကျေးသီးတို့မိုင်းရှုတို့ဘက်မှာလည်းတိတ်ပြီးတော့တည်တည်ငြိမ်ငြိမ်မရှိတဲ့ခါကျတော့တကယ်ပဲရွေးကောက်ပွဲကျင်းပလို့ဖြစ်နိုင်ပါမလားရှင်။အခုဒီရွေးကောက်ဖြစ်တာတော့ရွေးကောက်ပွဲနောက်ပိုင်းမှာပို့ပြီးတော့ပြင်းပြင်းထန်ထန်လေးဖြစ်လာပါလား။ဒီကျွန်တော်တို့တော်ပြီးတော့အဲ့ဒီမှာတော်ပြီးစီယုံရေးဆင်းနေတဲ့လူတွေကိုနော်ကျွန်တော်တို့မေးပါတယ်။သူတို့အဆူအရတော့တကယ်ရွေးကောက်ပွဲကျင်းပမယ်ဆိုရင်ကျင်းပနိုင်တဲ့အနေအထားရှိပါတယ်ဖြစ်နေတာတွေကတော့တဲမှာပဲဖြစ်တယ်အဲ့ချိန်တော့ပါနော်ဒီမဲယုံတွေဖွင့်တဲ့နေရာတွေမှာတော့မဖြစ်ဘူးလို့အဲ့လိုပြောပါတာဟုတ်ကဲ့ပါအဲ့ဒီဒေသတွေမှာဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကအမှတ်တွေချိန်ချောက်ခံရတာတွေပါတယ်ရှိပါတယ်အဲ့တော့ SNL အနေနဲ့ရောဗားရီများချိန်ချောက်ခံရတာပါရှိပါသေးလားသူကဒီကျွန်တော်တို့ SNL လို့တော့ချိန်ချောက်တာတွေမကြောက်ဘူးပြရှိရှင်လည်းရှိမှာပါပဲအခုกว่าราကကျွန်တော်တို့ SNL ကပြိုင်တဲ့လူလားများပါဖြင့် data ခံနေများပါတယ် data ခံနေဖြစ်တဲ့အတွက်တို့အထာသိပြီးသားเนาะတို့ဒီအရင်တော့ဆို RCS ဆရာတော်မှဇီဝင်းမစင်းဖို့ပါဘူးပြောတဲ့နေရာတွေမှာကျွန်တော်တို့စင်းခဲ့တာပဲတို့ data ခံနေဖြစ်တဲ့အတွက်ဘယ်နေရာတွေကညင်းညမ်းတယ်ဘယ်နေရာတွေမှာမညင်းညမ်းဘူးเนาะတို့အခြေအနေကိုတို့အကုန်လုံးသိတဲ့အတွက်ဒီဇီဝင်းရေးကတော့ပြည့်ဝခြင်းမရှိပါဘူးဟုတ်ကဲ့ပါအဲ့တော့ဒီပြီးခဲ့တဲ့ရွေးကောက်ပွဲမှာအဓိကပြိုင်ဘက်ကဒီပြည်ခိုင်ပြိုးပါတီဖြစ်ခဲ့သလားဒါမှမဟုတ်မြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ဖြစ်ခဲ့ပါလားအဓိကတော့ပြည်ခိုင်ပြိုးပဲကျွန်တော်တို့ပြန်ရတာပါပြည်ခိုင်ပြိုးလည်းပဲအများကြီးနိုင်သွားပါလားဟုတ်ကဲ့ပါအဲ့တော့ NLD နဲ့ပြိုင်တဲ့အခါမှာရှုံးတာရောရှိပါလားရှင်ရှိပါတယ်ရှုံးတာလည်းရှိပါဥမာတောင်ကြီးလိုမျိုးပေါ့နော်ဟုတ်ကဲ့ရှုံးပါတယ်ဒီNLD နဲ့ပြိုင်နေဆိုပေမဲ့လည်းတိတ်အကျိနေကြီးပြိုင်တာမရှိပါဘူးကျွန်တော်တော်လေးနားလည်မှုရှိကြပါလားဟုတ်ကဲ့ပါအဲ့တော့အခုတကယ်လို့များဒီအကုန်လုံးအပိဓာတ်ပေါ့နော်ရွေးကောက်ပွဲကော်မရှင်ကနေပြီးတော့နောက်ဆုံး finalize အစည်းအဝေးတွေပါထွက်ပြီးတဲ့ခါကျတော့ဒီဖြစ်နိုင်ခြေရှိတာကတော့ NLD မြန်မာဒီမိုကရေစီအဖွဲ့ချုပ်ကတော့ဥဆောင်နေတာပေါ့နော်အဲ့တော့အာဏာရပါတီဖြစ်လာဖို့အလားအလာရှိတာပေါ့အဲ့တော့တကယ်လို့များ NLD အာဏာရပါတီအလားအလာဖြစ်လာတယ်ဆိုလို့ရှိရင်ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ရဲ့အခမ်းအနားပေါ့လေအဲ့လိုကြိုတင်ညှိနှိုင်းတာတွေပါတွေရောရှိပါပြီလားရှင် NLD အနေနဲ့တော့တိုင်းပြည်ကိုဥဆောင်ခွင့်ရမှာအလားလာတော့မဟုတ်ပါဘူးကျင်းနေနေပါပြီနော်ဆိုတော့ကျွန်တော်တို့နဲ့တော့ဒီနေ့ထိညီနိုင်တာလို့ရှိပါဘူးဒါပေမဲ့ကျွန်တော်တို့ကကောင်းမွန်တော့ဆက်ဆံရေးပါနော်ဟိုကတောက်လျှောက်ကျွန်တော်ရှိခဲ့ပါတယ်မူတဲ့ရည်ထဲမှာတော့လည်းရှိခဲ့ပါတယ်ဆိုတော့ reading ပေါ့နော်ရေးထားတဲ့ဂတိကိုပြုမှုတွေပါတော့ဘာမှမရှိပါဘူး
အဝင်ထွက်လဲပုံမှန်ပါပဲသိပြီးတော့ဟိုလောလောဆယ်တော့ဘာမှညှိနိုင်တာမရှိသေးပါဘူးဒါပေမဲ့ညှိနိုင်မဲ့အနေအထားတွေတော့ရှိပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီကျမတို့ဟိုသတင်းစာတွေထဲမှာလည်းအကြီးအကျယ်ပါတာပေါ့နော် Facebook တွေထဲမှာလည်းအကြီးအကျယ်ပါခဲ့တဲ့ဒီတခုသတင်းတခုကတော့ဒီဒုတိယသမ္မတဒေါက်တာဆိုင်းမောက်ခန်းနဲ့ပတ်သက်တဲ့ကိစ္စပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲကော်မရှင်နဲ့ကျမမေးခဲ့ပြီးပါပြီအဲ့တော့ရွေးကောက်ပွဲကော်မရှင်ကတော့ဒေါက်တာဆိုင်းမောက်ခန်းအနေနဲ့ဒီကြိုတင်မဲနဲ့မဆိုင်မဲနဲ့ငွေတွေကသူကနိုင်ခြင်းရှိပြီးသားပေါ့လေသူနိုင်တာတရားမျှတတယ်လို့ပြောပါတယ်ဒါပေမဲ့ဘလို့ပဲပြောပြောဒီဒေသခံတွေတခြားဝေဖန်ရေးအကဲခတ်သမားတွေကတော့ဒါဒေါက်တာဆိုင်းမောက်ခန်းနိုင်တာမတရားဘူးလို့ပြောပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဦးဆန်းညွန့်လုံတို့ဘလို့များဟိုသုံးသပ်လို့ရပါလဲရှင်သူဟိုသူတာဝန်ထမ်းဆောင်တဲ့ပါတီကိုမကြိုက်တာလေပါမှာပါနောက်တစ်ခုကသစ်ပင်မြင့်လေလေတိုက်ခန်းလေပေါ့နော်ဒီလိုလည်းဖြစ်နေပါတယ်ဒီဒီတရားဒီရုပ်ောက်ပွဲနဲ့ပတ်သက်လို့မဲကိစ္စနဲ့ပတ်သက်လို့ကျွန်တော်တော့တေချာမသိဘူးခုနတော့ပါပဲသူပါတီကိုတိတ်မကြိုက်တဲ့အခါကျတော့သူဝေဖန်ခံရတာတွေဖြစ်နေပါလေဟုတ်ကဲ့ပါအဲ့တော့ဘာပဲပြောပြောဒုတိယသမ္မတဆိုင်မောက်ခန်းကတော့ဟိုဒေါက်တာဆိုင်မောက်ခန်းကတော့အရွေးခံတဲ့အထက်မှာကိုယ်စားလှယ်ဖြစ်နေတော့ပါလာပြီပေါ့နော်ဟုတ်ကဲ့ပါအဲ့တော့လာရှုံးမှာပြိုင်တော့ဟောဒီ SNL ကပါပါသေးလားပါပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ SNL ကရှုံးသွားတဲ့သဘောရှုံးတော့ပါခင်ဗျာဟုတ်ကဲ့အဲ့တော့ပြည်နယ်မှာလည်းမရဘူးလွှတ်တော်နှစ်ခုစလုံးမှာလည်းမပါဘူးပေါ့နော်အမျိုးသားမှာပဲကျွန်တော်နိုင်ပါတယ်နိုင်ပါတယ်ဟုတ်ကဲ့အမျိုးသားမှာပဲနိုင်ပါဟုတ်ကဲ့ဒီကျမဟိုဥစားပေါ့နော်အခုလောလောဆယ်မှာဖြစ်နေတဲ့ဒီရှမ်းပြည်ဆိုတာကလည်းရှမ်းကုန်းမြေကြီးကလည်းမြန်မာနိုင်ငံရဲ့ပထဝီနေအထားမှာကြည့်မယ်ဆိုလို့ရှိရင်အေရိယာအခြေပြန်ဆုံးပါပဲပြီးတော့တိုင်းရင်းသားပေါင်းစုံနေထိုင်တဲ့နေရာမှာကချင်နေလဲနေကြတယ်နောက်ပအိုးရှိမယ်တောင်တခြားတိုင်းရင်းသားပေါ့နော်အစုံပလောင်နေရှိမယ်ဟိုအများကြီးပါအဲ့ဒီတိုင်းရင်းသားပေါင်းစုံနေကြတဲ့ဒေသမှာဒါပေမဲ့အဲ့မှာအခုဖြစ်နေတာကဒီမတိမငိမ်ဖြစ်နေတဲ့ဒေသတွေကလည်းရှိနေသေးပါတယ်ဥပမာအခု SSPP နဲ့အခုဖြစ်နေတဲ့ဒီကိစ္စဒီ UBWC ပေါ့နော်ဒီငင်းချမ်းရေးပေါ်ဆောင်မှုအဖွဲ့နဲ့ညှိနှိုင်းနေတဲ့နေရာမှာဦးဆိုင်ညွန့်တို့အနေနဲ့ကတက်တဲ့အဖြစ်နဲ့လည်းပါနေတယ်ဆိုသိရပါတယ်အဲ့တော့ဒီကိစ္စမှာရောပြေလည်အောင်ဖြေရှင်းနိုင်တဲ့အလားအလာရောရှိပါလားရှင်အားလုံးကစိတ်ပူနေတာဒီလိုလေဒီတိုင်းလာဒေသမှာမတိမငိမ်ဖြစ်နေရင်ဒီချောချောမွေ့မွေ့နဲ့အေးအေးချမ်းချမ်းအသွင်ကူးပြောင်းရေးကာလအတွက်များထိခိုက်ရှိမလားဆိုပြီးတော့စိုးရိမ်မကင်းဖြစ်နေတာရှိလို့ပါသူကဟိုဆွေးနွေးလို့ရမလားရတဲ့အလားအလာရှိမရှိတော့မသိဘူးနော်ကျွန်တော်တို့အယူအဆတော့မဖြစ်ဖြစ်အောင်ဆွေးနွေးရမှာပါပဲအဲငြိမ်းချမ်းရအောင်တော့မဖြစ်ဖြစ်အောင်လုပ်ရမယ်အနေထားပါမဒီအပြစ်ခံမရဆဲဘူးနော်ငြိမ်းချမ်းမရဘူးဆိုတော့အများကြီးခက်ခဲရှိပါတယ်ကျွန်တော်ထင်တယ်ဒီကစစ်ရေးအမြင်တော့မပြောတော့ဘူးနော်စစ်ရေးအမြင်ရဲ့နောက်စစ်ရေးဟိုလှုပ်ရှားမှုတွေမြေပုံတွေပါတော့ကျွန်တော်သိမသိဘူးသူတို့လည်းပဲဒီအဲ့ဒေတာတွေကငကိုကတည်ငြိမ်တဲ့ဒေတာတွေပါဒီဆိုတော့နေရာကိစ္စပေါ့နော်တပ်ပိုင်းမှာရှိရဲ့ဟေးဆိုရင်သူဆွနွေးရင်ပူကောင်းတယ်လို့ကျွန်တော်ထင်ပါလားဆွနွေးပြီးတော့ဒါညှိနှိုင်းလိုက်ရင်ပူကောင်းတယ်လို့ကျွန်တော်ထင်တယ်အခုကတော့အဲ့လိုမျိုးလက်နက်တွေနော်ရဟယင်တွေဂျက်လင်တွေအဲ့လိုမျိုးတွေဖြစ်တဲ့ခါကျတော့အမြင်မကောင်းပါဘူးနော်အထူးသဖြင့်တော့ဒီလူတွေအများကြီးတော်တော်ဒုက္ခရောက်ကြတယ်။ပါဝန်ကဏ္ဍနဲ့ပေါ့နော်။အခုဆိုလဲအေးလေးအေးနေပြီ။နောက်ဒီစဘာရိတ်တာတို့ပေါ့နော်။စဘာတွေသူဥယျာဉ်တွေပါလဲဘာမှမလုပ်နိုင်တော့ဘူး။အဲ့လိုဖြစ်နေတယ်။ကျောင်းတွေလည်းပိတ်ထားရတယ်ပေါ့နော်။အခုဆွေးနွေးကြတယ်။ကျောင်းတွေပြန်ဖွင့်ဖို့တဘောတူကြတယ်။သို့တော်လဲနေရာချထားရင်းနဲ့ပတ်သက်လို့တော့ကျွန်တော်ထင်တယ်။အခက်အခဲရှိနေသေးပဲလို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ဟိုစိတ်ထဲမှာပေါ့လေဒါဟိုတမရော ਨੇ ဆိုလို့ရှိရင်ဒီ SSPP ਨੇ ဆိုတမရောအခုကအင်အားအရာတမရောကပို့ပြီးတော့တာနေတဲ့အနေအထားမှာရှိပါတယ်အဲ့တော့ဒီလိုနှစ်ဖက်ညှိနှိုင်းတဲ့နေရာမှာဒီလိုအင်အားကြီးတဲ့ဘက် ਨੇ ပေါ့လေအင်အားမရှိတဲ့အင်အားနေတဲ့ဘက် ਨੇ ပေါ့လေအဲ့တော့နှစ်ဖက်ပြင်းပြတတ်တာလုဖို့ကိစ္စမှာဒီတမရောဘက်ကနေပြီးတော့ဟိုလက်ရောမှုတွေပါရင်ရောလုတာမရှိဘူးလားရှော့အတင်းပေါ့လေအပေးယူဥမာဒီနေရာဆုတ်ပေးပါဆိုလို့ရှိရင်ဟိုဆုတ်ပေးတဲ့အနေအထားပေါ့တို့ထိုးစစ်မစင်ပါနဲ့တို့အရက်သားတွေတထိခိုက်များတယ်အဲ့ရမျိုးနေပတ်သက်ပြီးတော့ဒီဝင်ရောက်ညှိနှိုင်းပေးတာပေါ့မရှိဘူးလားရှင်ကျွန်တော်သိသလောက်တော့တမရဘက်ကတောင်းဆိုတာများပါတယ်ဒါဒီနေ့ကဆုတ်ခွာပေးပါစပစ်ပါနော်အဲ့လိုမျိုးများတာတွေ့ပါတယ်ဟုတ်ကဲ့ပါအခုဥစားဒီကုလသမဂ္ဂအတွင်းမှုချုပ်ဒီမစ္စဘန်ဂီမွေးရဲ့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးပုဂ္ဂိုလ်မစ္စဗီဂျေးနံပြားလည်းရောက်နေတယ်ပြောပါတယ်အဲ့တော့မစ္စဗီဂျေးနံပြားရဲ့အခန့်ကဏ္ဍရောဘယ်လိုရှိပါလဲရှင်သူရောတိတိရောက်ရောက်ဟိုဒီလိုမျိုးကိစ္စတွေမှာဝင်ရောက်ညှိနှိုင်းပေးလို့ရပါလားရှင်ကျွန်တော်ထင်တယ်သူနဲ့မနေ့ကကျွန်တော်တွေ့ပါတယ်မလို့သူမလုပ်နိုင်ပါဘူးသူလည်းဘာမှပြောလို့မရပါဘူးသို့တော်လည်းပဲသူ့ရဲ့အသာချက်ကတော့သူကကုလသမဂ္ဂထွေထွေညီလာခံမှာဒါတည်င်းပေးနိုင်တယ်ဒါပေါ်ပြနိုင်တယ်ဘောနော်
အဲ့ဒီအပိုင်းနေကြတော့လေသူကလုံနေပါလားသူတော့ဒီပြည်တွင်းရေးမှာဖြစ်တဲ့ဥမာသူမြင့်စစ်ရေးဆိုတော့သူဘာမှဝင်လုံနေမှာမရှိပါဘူးဟုတ်ကဲ့ပါအဲ့တော့ MPC ရဲ့အခန်းကဏ္ဍရောဒီကိစ္စဒီနေရာမှာဝင်ပြီးတော့သူတို့ဘယ်လိုများဟိုနှစ်ဖက်တင်းမာမှုရောပါတော့အောင်ဘယ်လိုများဝင်ပြီးဂျားဝင်ဆောင်ရဲ့ပြီးနိုင်တာရှိပါလဲအခုဆွေးနွေးနေတာကတော့ SSPP နဲ့UPWC ပါ UPWC ဆိုတော့ UPWC အောက်မှာပေါ့နော်အောက်မှာပဲပြောမှာပါ MPC ရဲ့အခန်းကဏ္ဍတချို့ပါပါတယ်အခုဆွေးနွေးတွေထဲမှာဒေါက်တာမင်းစောဦးပါတွေ့ရပါတယ်ဟုတ်ကဲ့ပါအဲ့တော့တို့အနေနဲ့ရောထိထိရောက်ရောက်ဟိုဝင်ရောက်ဆွေးနွေးတာတွေပါရှိပါရဲ့လားရှင်ဒါမှမဟုတ်တမတော်ရဲ့ဟိုပေါ့လေအခန်းကဏ္ဍပို့ပြီးတော့ဟိုအတားစီးရနေတဲ့အနေထားကြီးမြင်နေရလို့ပါတက်အနေထားတွေနဲ့ပတ်သက်တော့ဒေါက်တာမင်းစောဦးကတော်တော်လေးထက်တဲ့ဘုံသိတဲ့တဘောရှိပါတယ်ဒါပေမဲ့သူရက်တဲ့ဘက်ကတော့ဒီ UPWC ဘက်အုပ်စုထဲမှာပါနေတော့လေဆိုတော့သူကတက်မတော်ဘက်အတွက်ပဲသူတောင်းဆိုပေးမယ်လို့ကျွန်ထင်တယ်။ဟုတ်ကဲ့ပါအဲ့တော့တိုင်းသားတွေဘက်ကတော့ဒီရှမ်းဘက်ရှမ်းတိုင်းသားတွေဘက်ကတော့တောင်းဆိုပေးတဲ့သဘောသိမ့်ရှိဘူးပေါ့နော်။သိမ့်ရှိဘူး။နောက်အခုလာတဲ့အဖွဲ့တွေလည်းကျွန်တော်အကုန်လုံးရင်းနှီးပါတယ်။ကျွန်တော်တော့သူတို့ထဲဝင်မပါဘူး။သို့သော်လည်းပဲသူတို့ကြီးသူတို့နဲ့ကျွန်တော်တို့ဆက်ဆံရေးရဆိုသူတို့ပမာစကားမြန်မာစကားပေါ့နော်။ပြောဆိုတာတွေတော့ပါနဲ့အများကြီးခက်ခဲရှိတယ်သူတို့ဘာမှတိတ်ဟိုမကြွန့်ကျင်ဘူးပေါ့နော်သူတို့မကြွန့်ကျင်တဲ့ဘာသာရနဲ့ဒီညှိနှိုင်းဆွေးနွေးနေရတာဆိုတော့လေကျွန်တော်တော့စိတ်ပူမိပါတယ်ဟုတ်ကဲ့ပါအဲ့တော့ဟိုဒီ language barrier ပေါ့ဒီဘာသာစကားကြားထဲမှာအခက်အခဲတွေနေပါပါရှိတာပေါ့နော်ဟုတ်ကဲ့အခုဒီအလုံးအပိသက်ပြီးသွားတဲ့ခါမှာအပိသက်ဒီရွေးကောက်ပွဲကော်မရှင်ကလည်းကြေညာလိုက်ပြီးအစိုးရလည်းဖွဲ့စည်းပြီးသွားပြီဆိုလို့ရှိရင်ဒီညမောင်အစိုးရတရက်ပေါ့နော်ဘာပဲပြောပြောအနုနည်းစုပဲပါပါပေါ့ဒီညမောင်အစိုးရတရက်အနေနဲ့ဘာဟိုဒီနိုင်ငံရဲ့ဒီချွတ်ချုံကြနေတဲ့ဒီနိုင်ငံရဲ့စီးပွားရေးနိုင်ငံရဲ့လူမှုရေးအကုန်လုံးပေါ့အဲ့ဒါအထဲမှာဘာဟိုဦးစားပေးပြီးတော့အရင်ဆုံးလုပ်ရင်ကောင်းလဲလို့များစဉ်းစားလို့ရပါလေရှင်ဓမ္မတော်ဆုံးဖြတ်မှာတော့ NLD ဆုံးဖြတ်မှာပါလေဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်တို့ဟိုပြောရမယ်ဆိုတော့ကျွန်တော်ကတော့ညီညာရေးအရင်လုပ်ချင်ပါလေနောက်အခုဆိုရင်လက်မှတ်ထိုးလူဆဲဆဲပါတော့လက်မှတ်မထိုးရသေးတဲ့အဖွဲ့တွေကြံနေတယ်။အဲသူတို့နဲ့ပြန်ပြောနီဂိုရှိတ်လုပ်ဖို့လုပ်တယ်လို့ဆိုတော့ထင်ပါရဲ့။ဒါဒီအပိုင်းကစအဲ့ဒါတပိုင်းပါတော့စတင်တယ်။မြန်မာပြည်ရဲ့ပြဿနာတွေအများကြီးပါ။ဥပမာအခုမြန်မာငွေတမှုတွေအများကြီးကျဆင်းနေတယ်။အလုံးလက်မဲ့တွေများနေတယ်။ကိုယ်ကိုယ်တတ်သေးတဲ့လူတွေများနေတယ်။စဖြစ်ပါတော့အများကြီးပါ။ပြန်ကြရမှာပါ။အများကြီးကြရမှာပါ။ဒါပေမဲ့ဒါဝရခွဲပြီးတော့တော်ယူရမှာပေါ့လေနော်ဆိုတော့တော်တော်လေးအရေးကြီးတဲ့ကိစ္စတော့အမျိုးသားပြန်လည်တင်ပြရေးပါဆိုတော့ဒေါ်ဆန်းစုကြည်လည်းပဲဒီကိစ္စကိုဦးစားပေးမယ်ဆိုတော့ပြောနေရှိပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါဆရာမဒီညနေအတွက်နောက်ဆုံးရသတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါက်ဆန်းစုကြည်နဲ့ဒီဇင်ဘာလ2ရက်ဗုဒ္ဓနေ့မနက်ပိုင်းနေပြည်တော်နိုင်ငံတော်သမ္မတအိမ်တော်မှာတွေ့ဆုံဖို့စီစဉ်ဆောင်ရွက်ထားတယ်လို့နိုင်ငံတော်သမ္မတရုံးကအကြောင်းပြန်ထားပါတယ်။အလားတူပဲတပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကလည်းအဲ့ဒီနေ့တနေ့ထဲမှာပဲနေ့လယ်2နာရီကြာရင်ကာကွယ်ရေးဝန်ကြီးဌာနကာကွယ်ရေးဦးစီးချုပ်ရုံးတွင်မှရှိတဲ့အရေးတာမှာတွေ့ဆုံနိုင်ဖို့စီစဉ်ထားတယ်လို့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ဒီတော်တွေမှာပဲသူတို့ဒူရာဦးရှင်မန်းနဲ့ဒေါ်ဆန်းစုကြည်တို့ကြားတိကျတွေ့ဆုံတာတွေဇက်တိုက်လူရှိခဲ့ပြီးဒီကနေ့မနက်ကမနက်7:00နာရီက15မိနစ်ကနေ 17:30 မိနစ်50အထိတနအိခွဲကျော်ကြာပြည်သူ့တော်ဥက္ကဋ္ဌရုံးမှာထပ်တွေ့ကြပါသေးတယ်။အခုဒီချိန်ဟာရွေးကောက်ပွဲပြီးခဲ့ကဆိုရင်ဒူရာဦးရှင်မန်းနဲ့ဒေါ်ဆန်းစုကြည်ကြား9ချိန်မြောက်တွေ့ဆုံတာဖြစ်ပါတယ်။နောက်ထပ်လာမယ့်အနေနဲ့အစိုးရအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်တော်စုတိစောက်နိုင်ဖို့အတွက်တိုင်းရင်းသားတွေကုကြမာကိုဖန်တီးခွင့်ရနိုင်မယ့်အခြေအနေကိုဖန်တီးပေးရေးရခိုင်လူငယ်တွေကတောင်းဆိုပါတယ်။နောက်တစ်ဆင့်ကသူတို့ရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်တဲ့ပေါ်ရခိုင်လူမှုအဖွဲ့အစည်းတွေကကြိုးစိုးသလိုသမရဦးသိန်းဆိုင်ဦးဆောင်တဲ့အစိုးရအနေနဲ့လည်းကြံနေသေးတဲ့တက်တန်းမှာရခိုင်ဒေသတွင်းငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးအတွက်ဦးစားပေးလှုံ့ဆော်ဖို့တိုက်တွန်းကြပါရစေခင်ဗျာဒီကနေ့ညနေအတွက် VOE TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOE TV သတင်းတော်အစီအစဉ်ကိုကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ